မောတတသုံးညရွတ်ဆိုပူဇော်ဘုရားကြော်၍ဖိလစ်ပြည်တော်မူပါယံလေးနဲ့ယုတိစွာတယောက်ထားပန်ကြားအပ္ပါဒီတရားနမောတတသဘဂဝတော်ရဟတော်သမ္မာသမ္ဗုဒ္ဓသနမောတတသဘဂဝတော်ရဟတော်သမ္မာသမ္ဗုဒ္ဓသနမောတတသဘဂဝတော်ရဟတော်သမ္မာသမ္ဗုဒ္ဓသဆရာလေးအတန်ပိတ်နေပါတယ်ခင်ဗျဟုတ်ကဲ့ပါချက်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါမမေနော်မင်္ဂလာပါဆရာလေးဒီမှာလေဟုတ်မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဓမ္မမိတ်ဆွေများဆရာလေးကတော့ဒေါက်တိတ်ခိန်ဒရိယာပါပေါ့ဒေါ်ယာပင်မကပါဒီနေ့မဇိမနိကေသာလီယကမဇိမနိကေတွေကသာလီယကတုတ်နဲ့ဝိရဇကတုတ်တို့ကိုလေ့လာကြမှာဖြစ်ပါတယ်ဓမ္မမိတ်ဆွေမြင်ရပါရဲ့လားမမြင်ရသေးပါဘူးခင်ဗျာ။ဆရာလေး background ဘက်ကိုရောက်သွားတယ်။ဆရာလေးရုပ်ကအရှိရောက်ပြီးတော့ဒီစာတန်းကနောက်ကိုရောက်နေတယ်ခင်ဗျာ။ဟုတ်။ရပါပြီခင်ဗျာဒီမှာ။ရပါပြီခင်ဗျာ။ဒီနေ့မဇ္ဈိမနိကေပါမဇ္ဈိမနိကေမှာမူလပဏ္ဏတရေမဇ္ဈိမပဏ္ဏတရေဥပရိပဏ္ဏတရေလို့သုံးပိုင်းရှိပါတယ်မူလပဏ္ဏတမှာရှင်းဦးဆုံးတုံ50ရှိပါတယ်မဇ္ဈိမပဏ္ဏတအလယ်တုံမှာ50ပါဥပရိပဏ္ဏတနောက်ဆုံးတုံမှာ52တုံပါမဇ္ဈိမပဏ္ဏတတဲကဒီနေ့စူလမူလပဏာတရှေးဥတုံ50တဲကနံပါတ်5ခုမြောက်ဖြစ်တဲ့စူလယမကဝတ်သေးကပါဠိယကတုံနဲ့ဝေရင်စကတုတ်ကိုလေ့လာကြမှာဖြစ်ပါတယ ဒီနေ့လေးရှိတ်တော့ဖြစ်နေပါတယ်เนาะဟိုဟာလေးဗျာဟိုဟာ screen share တာမဟုတ်ပဲねဒီ background ဟိုဟာဖြစ်နေတယ် screen share ကို share ပေးရမှာ screen share ဘောလေးอ่ะเนาะဆရာလေးอ่ะလေ iPad နဲ့သုံးတာဆိုတော့လေ background ကို share လို့ပဲရတယ်ဒီနေ့လေးရှိတ်ဖြစ်နေရเนาะစာရီလည်းဟိုဘက်ကိုရောက်မှန်ပါဗျာသိချာမပြောပါဘူးဟုတ်ကဲ့ပါဒါဆိုဆရာလေးတို့အဆင်ပြေတယ်လို့လေးကြည့်လိုက်ကြပါမယ်နော်ဆရာလေးဖိုင်ရှိရင်တပည့်တော်မှာပို့ပေးလိုက်လေဗျာဟုတ်ပါစာမရအောင်ဖြစ်သွားနော်အဲ့ဒါဒီလိုပဲအဆင်ပြေတယ်လို့ပဲထားလိုက်ပါမယ်နော်။ဟုတ်ဆရာမကြီးဒေါက်တင်မထွန်းကိုပို့ပေးလိုက်ပါတယ်။သူ share ပေးပါမယ်ဗျ။ဆရာလေးရအဲ့ file တခုလို့ email လေးပို့ဟုတ်ကဲ့။ဟုတ်။ရရင်တော့ပို့လိုက်ပါမယ်။ဆရာမမစတင်ပြီ။ Hello ကျွန်တော်ရဲမင်းသူပါခင်ဗျာ Hello Hello ။ဟုတ်ဆရာကိုကိုရဲကိုရဲပို့ပေးပါကိုရပို့ပေးလိုက်ဟုတ်ဆရာမတော်တင်မတော်ကြီးကျွန်တော်ပို့လိုက်မယ် email လေးကျွန်တော်ကိုတစ်ချက်တော့ messenger ပြောပြီးနော်အခုပို့လိုက်ပါဟုတ်ကဲ့
အဲ့ဆိုရင်ဆရာလေးတို့ဆက်ပါလိုက်ပါမယ်နော်။ဆုလယမကဝေထေကပါဠိယကတုတ်ပါ။မြတ်စွာဘုရားဒီကောသလအတိုင်းကိုဒေသစာရီလှည့်လည်လာတဲ့အခါမှာပါလာမြည်တဲ့ပုံနာရွာကိုရောက်လာပါတယ်နော်။ဒီပါလာမြည်တဲ့ပုံနာရွာကိုရောက်တော့ဒီပုံနာတတိတွေကပေါ့သူတို့တွေစုပေါင်းလာကြတယ်။ငါတို့ပါလာရွာနာကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးရောက်လာပြီဆိုတော့မြတ်စွာဘုရားရဲ့ဒီကြော်စောတဲ့ဂုံလေးတွေကိုသူတို့ကပြောနေကြတာပေါ့။ဒါကလည်းမြတ်စွာဘုရားရဲ့ဂုံတော်တွေအများကြီးကိုသူတို့ပြောကြပါလိမ့်မယ်။အဲ့ဒီတည်းမှာတူရလေးစုလိုက်တဲ့အခါမှာဂုံတော်ကိုးပါးကိုပဲသူတို့တွေဟာပြောနေကြတာဖြစ်ပါတယ်။နံပါတ်1ကအရဟံဂုံတော်ပေါ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးမှာပူဇော်အထူးကိုခံထိုက်တဲ့ဂုံတော်တွေနဲ့ပြည့်စုံတဲ့မြတ်စွာဘုရား तू ငါတို့ရဲ့တာလရွာနာကိုရောက်လာပြီပေါ့နော်တာလရွာနာကိုရောက်လာပြီဒီအကြီးအမှုတွေကနေပြီးတော့တို့တွေစုပြီးတော့တို့တွေမြတ်စွာဘုရားရဲ့ဂုံတော်တွေကြုံစုံသတင်းလေးတွေကိုပြောနေကြတယ်။တမတပုတ်တော်နောက်တစ်ခါကျတော့တရားအလုံးစုံကိုအကုန်အစင်သိမြင်တော်မူတဲ့ဒီလိုဂုံတော်တွေရှိတယ်။ဝိဇာဆရဏတမန်တော်ဝိဇာသုံးပါဒီဆရဏတရား15ပါးလို့ ਨੇ ပြည့်စုံတော်မူခဲ့တဲ့သူကတော့ကျိုးရှိဟုတ်မှန်နှစ်တန်သောစကားကိုသာမိန့်ကြားတော်မူခဲ့တဲ့ကျိုးရှိဟုတ်မှန်သူခံသာသောစကားနဲ့ကျိုးရှိဟုတ်မှန်သူမခံသာသောစကားဒီလိုစကားတွေကိုပြောတော်မူခဲ့တဲ့မြတ်စွာဘုရားရဲ့လောကဝိတုလောကကြီးကိုသိတော်မူခဲ့တဲ့အနုတ္တရောပုရိသဓမ္မတာရတိမယင်ကျေးတဲ့သူတွေကိုယင်ကျေးအောင်ဆိုဆုံးမတဲ့နေရာမှာဒုတ်တောင်မှတစ်ချက်မကင်မင်းနဲ့လက်နဲ့တစ်ခုမအင်းဟာမကိုရဲနဲ့ဒီတုံတင်ဆုံးမတဲ့နေရာမှာတော်လိုက်တာတဲ့နောက်တစ်ခါကျတော့လောကဝိတုလောကကြီးအကြောင်းသိတော်မူတဲ့အနုတ္တပရိသဓမ္မသရတိတတ္တဝါတွေကိုဆုံးမတာမှာတာလွန်တော်မူတဲ့တထာတိဝမနုဿာဏလူနဲ့ပြမှာတတ္တဝါတွေရဲ့ဆရာတဆူအစ်စ်ချက်တော်မူတဲ့အားလုံးကလူတွေကလည်းသူတို့ရဲ့ဆရာနဲ့တရားလည်းသူတို့ရဲ့ဆရာဂျမတွေကလည်းသူတို့ရဲ့ဆရာလို့ဒီလိုမျိုးအတိအမှန်ပြုရတဲ့တထာတိဝမနုဿာဏဘုဒ္ဓသစ္စာလေးအင်းကိုယ်တိုင်းမြင်ပြီးတော့မြားဖြင့်ဝေနေတပြည့်တွေကိုလေသိစေတော်မူတတ်တယ်လို့ဒီလိုမျိုးပြောတယ်နောက်ဆုံးဘုံတော်6ဆုံးတဘိုးကုန်နဲ့ပြည့်စုံတော်မူတတ်တဲ့မြတ်စွာဘုရားအဲ့ဒီမြတ်စွာဘုရားငါတို့ရဲ့တာလီတာလရွာနာကိုရောက်လာပြီငါတို့တွေမှာအခွင့်တွေထုလိုက်ကြတာဝမ်းသာလိုက်ကြတာဒါကြောင့်မြတ်စွာဘုရားကိုသွားပြီးတော့ပြည့်လျှောက်ကြမယ်ဆိုပြီးတော့သွားကြတယ်သွားကြတဲ့အခါမှာမြတ်စွာဘုရားနာရောက်တော့မြတ်စွာဘုရားနဲ့စကားစဉ်ကြီးသူတို့ပြောနေကြတာပေါ့တချို့ကမြတ်စွာဘုရားနဲ့တွေ့တဲ့အခါမှာရှ िख ိုးပြီးတော့ထိုင်နေကြတယ်တချို့ကကြတော့အဲ့ဒီလူအုပ်ထဲမှာပဲပြိတ္တထဲမှာပဲမြတ်စွာဘုရားနဲ့စကားပဲပြောပြီးတော့ပဲနေတယ်တချို့ကကြတော့မြတ်စွာဘုရားနဲ့ဘယ်မျိုးຫນွယ်ကပါဓမ္မနေပါれသူတွေပါလို့အမှတ်ရစရာအောက်မေ့စရာဒီလိုစကားလေးတွေပြောပြီးနေတယ်တချို့ကကြလုံးဝပဲချီနေတယ်မြတ်စွာဘုရားကဘာစကားမှမပြောဘူးတချို့ကကြတော့ပိုလာတဲ့ဒီလိပ်စာလေးတွေနဲ့အမျိုးအနွယ်တွေအကြောင်းကိုပြောပြီးတော့အဲ့လိုမျိုးနေတယ်နောက်ဆုံးနံပါတ်6အမျိုးအစားအုပ်စုကတော့ဘာမှမပြောဘဲနဲ့ပေးပြီးတော့ပဲဒီတိုင်းပဲထိုင်နေတဲ့အုပ်စုလည်းရှိပါတယ်တဲ့နော်ပြီးတော့မှသူတို့ကနေပြီးတော့မေးတယ်ဒါဒီဓလိထုံးစံပါပဲဟိုမေးရတဲ့သူကထွက်တာပေါ့အခုလည်းအင်အားတရှိနေတဲ့ဒီတကြွေတွေကနော်တာလီယရွာကတာလီယပုံနာတကြွေတွေကနေမျက်စောင်ပြရလာပြီးတယ်အခုနဲ့ကိုဘာကြောင့်ရောက်ရတာပါလဲမကောင်းတဲ့ပုံကိုရောဘာကြောင့်ရောက်ရတာလဲဒီလိုမျိုးလေးတွေမျက်စောင်ဖရားကိုမေးလျှောက်ပါတယ်အဲ့တော့မျက်စောင်ဖရားကလည်းဖြေတော်မူတယ်ကောင်းတဲ့ပုံကိုရောက်တာကတော့ကောင်းတဲ့ပုံကိုရောက်တာကတော့ဒီသူစရိုက်ဆယ်ပါးကိုကျင့်လို့ဖြစ်တယ်မကောင်းတဲ့ပုံကိုရောက်တာကတော့ဒီသူစရိုက်ဆယ်ပါးကိုမကျင့်လို့ဖြစ်တယ်ဆိုပြီးတော့ဒီလိုမျိုးတွေပြောတယ်ပြောတော့သူတို့တွေကလည်းဒီလိုငြိမ်ပြီးတော့နားထောင်နေတဲ့သူတွေတော့မဟုတ်ဘူးမြတ်စွာဘုရားဒီလိုခက်ချင်းချင်းလေးပြောတာကိုသူတို့မရပါဘူးတဲ့နားမလည်ပါဘူးတဲ့အဲ့လိုမျိုးပြောတဲ့အခါမှာမြတ်စွာဘုရားနဲ့အေးတာလရွာကပုံနာတကြွေတို့ရေငါကမင်းတို့ကိုအကျယ်အားဖြင့်ပြောပြပါမယ်ဆိုပြီးတော့ဒီကာယကံအမှုနဲ့ပတ်သက်လို့သုံးပါအဲ့ဒီမှာတရားပြတာမှုမရှိဘဲနဲ့မတရားသဖြင့်တရားပြတာမှုမရှိဘဲနဲ့ကျင့်လို့ရှိရင်ကာယကံသုံးပါးကိုအဲ့ဒီလိုမျိုးကျင့်ရင်မကောင်းတဲ့ဘုံဌာနတွေကို
ရောက်ပါမယ်လို့ပြောပါတယ်ဒီမကောင်းတဲ့ဗုဒ္ဓနာဒီဆိုတာကတော့အပဲလေးပုံလို့ဖြစ်ပါတယ်အဲ့ဒီမှာတစ်ခါထပ်ပြီးတော့ဒီကာယဒုစရိုက်သုံးပါးနဲ့ပတ်သက်လို့အခြေတွင်းပြောပါတယ်တတ္တာတွေနောက်တစ်ခါကျတော့ဒီလိုမျိုးခိုးတာတွေကာမဂုဏ်မှားတာတွေနဲ့ပတ်သက်ပြီးတော့ပြောပါတယ်ဒီတာလီယကတုတ်ကဟောကြားသူကတော့မြတ်စွာဘုရားပါနာကြားတဲ့သူတွေကတော့ဒီတာလရွာကနေပြီးတော့တကြွေတွေစုပေါင်းပြီးတော့ပြိတ္တတွေလာနာတာပါနေရာကတော့ကောသလတိုင်းတာလရွာမှာဖြစ်ပါတယ်အဲ့ဒီမှာမြတ်စွာဘုရားကိုသူတို့ကနေနေတယ်ဘယ်လိုလုံရင်ကောင်းတဲ့ပုံရောက်မှာလေဘယ်လိုမျိုးလုံရင်တော့မကောင်းတဲ့ပုံကိုရောက်မှာလေအကြောင်းအထောက်ပံ့တွေကဘာပါလဲလို့မေးတဲ့အခါမှာမြတ်စွာဘုရားကညီပြီးတော့ညှတရင်တရားရင်ကောင်းတဲ့နေရာကိုရောက်မယ်မညှတရင်မတရားရင်ကောင်းတဲ့နေရာကိုမရောက်ဘူးမကောင်းတဲ့နေရာတွေဆိုတာကမညှတရင်မတရားရင်မတရားဘူးဆိုတော့အဓမ္မပေါ့မမျှတာဘူးဆိုတော့အတမစရိယာပေါ့ဝိတမစရိယာလို့လည်းခေါ်တယ်ပေါ့အဲ့ဒီလိုမျိုးဆိုရင်မကောင်းတဲ့နေရာတွေကိုရောက်ရတယ်လို့ပြောတော့ဒီလိုမျိုးအချင်းလေးပြောလို့တပြည့်တော်တို့နားမလည်ပါဘူးမြတ်စွာဘုရားအချင်းအားဖြင့်ရှောက်ပါအချင်းအားဖြင့်ပြုတ်ပြပါဘုရားလို့ရှောက်နေကြတယ်သူတို့တွေကမတရားမှုမမျှတာမှုမတရားမှုဆိုတာအဓမ္မပါမမျှတာမှုဆိုတာအတမပါဝိတမပါဒီလိုလုပ်ရင်အချို့တော်သူတွေဟာသေပြီးနောက်မကောင်းတဲ့ငရဲကိုရောက်မယ်တချို့ကတော့တရားရင်ဓမ္မမျှတာရင်တမဓမ္မစရိယတမစရိယကိုပြုလုပ်ရင်အချို့တော်သူတွေကတော့သေပြီးနောက်ကောင်းတဲ့ဘုံဌာနကိုရောက်ရပါမယ်လို့ဒီလိုမျိုးပြောပါတယ်တဲ့အဲ့ဒီလိုမျိုးပြောတဲ့အခါမှာမြတ်စွာဘုရားကိုအကျေလျှောက်ပါဆိုမြတ်စွာဘုရားကနေပြီးတော့ဒုစရိုက်10ပါးမကောင်းတဲ့ဘုံဌာနတွေရောက်တာကိုဟောပါပြီဒါကတော့လွယ်ပါတယ်လွယ်ပါတယ်ဆိုတော့ဒီတုတ်တော်ဟာအခုတာလီယကတုတ်ပါပြီးရင်နောက်ဆက်မဲ့တုတ်ကတော့ဝေရင်စကတုတ်ဖြစ်ပါတယ်ဝေရင်စကကလည်းမြတ်စွာဘုရားတာဝိထိပြည်မှာဇေတဝန်ကျောင်းမှာဒီသတင်းသုံးနေတဲ့အခါမှာလာပြီးတော့မေးတယ်ဒီနှစ်တုတ်ကတူနေပါတယ်ဓမ္မမိတ်ဆွေများမကောင်းတဲ့ဘုံဌာနကိုဘာကြောင့်ရောက်မလဲကောင်းတဲ့ဘုံဌာနကိုဘာကြောင့်ရောက်မလဲလို့မေးတာတွေဟာအတူတူတွေပဲဖြစ်ပါတယ်အဲ့ဒီလိုမျိုးအတူတူတွေဖြစ်တဲ့အတွက်ဒီသုံးနှစ်တုတ်ကိုအတူတူလေးပဲကြည်ညိုင်နေတဲ့ရှင်းလင်းသွားပါမယ်ဓမ္မမိတ်စီမြာဒုစရိုက်10ပါမတရားမမျှမတရားမှုမမျှတာမှုကိုပိုဖြစ်ပြုလုပ်တာ3မျိုးနှုတ်နဲ့ပြုလုပ်တာ4မျိုးစိတ်နဲ့ပြုလုပ်တာ3မျိုးလို့မြတ်စွာဘုရားတရားဟောပါတယ်။ဩပုံနာတွေကလည်းဂယုတဆိုင်နဲ့နားထောင်ကြတယ်သူတို့နေတတိချာချာကိုစက်ကလေးတွေဖြူစင်းနေတဲ့အခါမှာသူတို့ရဲ့အကျင့်စရိုက်ကိုသိတော့တော်မူတဲ့မြတ်စွာဘုရားကကိုယ်တိုင်တရားဟောနေတဲ့သူဖြစ်တဲ့မြတ်စွာဘုရားကိုလည်းတတ်တော်ထင်ရှားကြုံရတယ်။ပြီးရင်သူတို့ဟာသီလတွေကလည်းချူစင်နေပါတယ်။စိတ်ဓာတ်ကောင်းတဲ့အပြင်သီလတွေချူစင်နေတဲ့အတွေ့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့ဒီအာတယာမြုတ်တရားဒီသူများတွေရဲ့အကျိုက်ဇယိုက်တွေကိုလည်းအားလုံးဇယိုက်ကိုတည်တော်မူတဲ့အတွက်ဇယိုက်နဲ့ကမ္မထံကိုလည်းပြီးတော်မူနိုင်တာဖြစ်လို့တေချာဆုဆိုင်နေတဲ့အခါမှာမတရားမှုကိုကိုယ်နဲ့ပြုလုပ်တဲ့သုံးမျိုးမြတ်စွာဘုရားဒီလာပိုင်းကနေစပြီးတော့ဟောနေပါပြီ။တတ်တယ်တချို့ကစံကြုတ်တယ်သွေးစွန်းနဲ့လက်ရှိတယ်အသက်အပုံနိုင်စိတ်ဝင်စားတယ်မတနာတတ်ဘူးအဓိကကတော့ဒေါသထွက်ပြီးဆိုရင်ပဋိကကြမ်းတမ်းသွားပြီးကြမ်းတမ်းတဲ့နေရာမှာတချို့ကတတ်တယ်အသေးတတ်တယ်တချို့ကကြတော့ရရဆက်ဆက်ပဲမသေးမချင်းဒီလိုနှိပ်ဆက်နေတာမျိုးတွေအဲ့ဒီသဘာဝတွေလည်းရှိတယ်နောက်တစ်ယောက်နောက်တစ်မျိုးကကြတော့မပေးတာကိုယူလေးရှိတယ်တချို့ကကြတော့သူများပစ္စည်းကိုမှဘယ်လိုများလေးယူရင်ကောင်းမလဲလို့အဲ့ဒီလိုမျိုးလိုက်ပြီးတော့ဟိုကြည့်နေတဲ့သူမျိုးတွေအဲ့ဒီလိုမျိုးခိုးယူတဲ့သူနောက်တစ်ခါကျလိမ့်လေလှည့်ဖျားပြီးတော့ခိုးယူမဲ့သူသူများပစ္စည်းပေါ်မှာဟိုစိတ်တက်နေတဲ့သူတွေလည်းရှိပါတယ်နောက်တစ်ခုကတော့ဒီကာမဂုဏ်ကာမဂုဏ်နဲ့မှားတဲ့နေရာမှာတော့ဒီအမျိုးသမီးတွေကိုအဓိကထားပြီးတော့ဒီအမျိုးသမီးတွေပေါ်မှာကာမဂုဏ်နဲ့ပတ်သက်လို့မှားထတာလေးကိုဒီနေရာမှာသေချာပြောပြပေးပါတယ်အလိုမိမမျိုးလေလာပြီးတော့ကာမဂုဏ်မမှားတင်တာကအမိဆောင်လျှောက်တဲ့မိမအမိတယောက်တည်းရှိလို့အမိကဆောင်လျှောက်တာပေါ့အဖဆောင်လျှောက်တဲ့မိမမိရောဖရောမိစုံဖစုံနဲ့ဆောင်လျှောက်ထားတဲ့မိမအမိအဖဆောင်လျှောက်ထားတဲ့မိမနောက်တစ်ခါအကိုရင်းမောင်ရင်းကဆောင်လျှောက်ထားတဲ့မိမအမရင်းညီမရင်းကဆောင်လျှောက်ထားတဲ့မိမဆွေမျိုးတွေကဆောင်လျှောက်ထားတဲ့မိမ
နောက်တစ်ခါကျတော့အနွယ်အားဖြင့်ဆောက်ရှောက်တယ်ငါတို့ကဘယ်လူမျိုးငါတို့ကဘယ်အနွယ်ငါတို့အနွယ်တွေကမင်းကလေးရယ်လို့အနွယ်အားဖြင့်ဆောက်ရှောက်ထားတယ်နောက်ကျတော့တရားကျင့်ဖို့ရဆောက်ရှောက်တယ်ဆရာလေးတို့ဆိုရင်သီလရှင်ဒီတိလာကိုဆောင်ထိန်ထားတဲ့အုပ်စုကိုယ့်ရဲ့တရားကျင့်ပေါ်ပြီးဒီထဲမှာနေတဲ့တိလာရှင်အမျိုးသမီးဒါဟာကာမအာဖြင့်မှားယွင်းလို့မရဘူးဆိုပြီးတော့တရားကျင့်ပေါ်တွေကဆောက်ရှောက်ထားတယ်။နောက်စစ်ဆက်ထားတဲ့မိမအဲစစ်ဆက်လက်ဆော့အခုခင်မှာဆိုလဲထားတယ်လို့မျိုးပေါ့။ဒါပေမဲ့ဒါကလည်းတချို့ကနင်စစ်ဆက်ရုံပဲရှိသေးတယ်လက်ထပ်ထားတာမှမဟုတ်တာလို့ဒီလိုပဲကာမနဲ့မှားကျင်တဲ့သူတွေလည်းရှိပါသေးတယ်။နောက်ဆုံးဒဏ်ထားသောမိမဒီလိုမျိုးပေါ့နော်စစ်ပွဲတွေဘာတွေမှအနိုင်ရလို့ဒဏ်ထားတာမျိုးနောက်တစ်ခါကျတော့အယုတ်အဖြစ်ပန်းကုန်းလေးသွားပြီးတော့ဆွတ်လိုက်တာမျိုးဒီမိမကိုငါယူမာနော်ဆိုပြီးတော့နော်ပန်းကုန်းနဲ့အမှတ်အကားပြူတာမျိုးဒီတုတ်တော်မှာပါဠိယကတုတ်မှာကိုနောက်တစ်ခါကျတော့ဝိရင်စကားတုတ်မှာကိုကာမဂုဏ်တို့မှာမှားပြီးတော့ချစ်မဲ့နေရမှာမိမအမျိုးအစားတွေကိုသိချပြောထားပါတယ်ဓမ္မမိတ်ဆွေညာနော်ကာမဂုဏ်တို့နဲ့မှားပြီးတော့ကျင်တာကဲဒါဆိုရင်ကာယကံနဲ့ပတ်သက်လို့သုံးမျိုးပြီးသွားပါတတ်တာရယ်ခိုးတာရယ်ကာမဂုဏ်မှားတာရယ်နားမလည်သေးပါဘူးဆိုတော့မြတ်စွာဘုရားကလည်ပြီးတော့ဒါတွေကိုအချင်းမပြောဘဲနဲ့အချင်းထပ်ပြီးတော့ပြောပါသေးတယ်ဝစီကံနဲ့ပတ်သက်ပြီးတော့၄မျိုးပါဝစီနဲ့၄မျိုးမှာကလိန်နာရယ်နောက်တစ်ခါကျတော့ဂုံစကားပြောတာရယ်ကြမ်းတဲ့စကားကိုပြောတာရယ်ပြင်ပြင်းတဲ့စကားကိုပြောတာရယ်လိန်ပြောတယ်သိရတာနဲ့เนาะအဲ့ဒီလိုမျိုးမဟုတ်မမှန်တဲ့စကားကိုပြောတယ်ဒီနေရာမှာဘူးသားမပါသင်္ကမချောလို့လည်းပြောတတ်ကြပါသေးတယ်ဆရာလေးတို့ငယ်ငယ်တုန်းကသင်ခဲ့ဘူးတာတော့ဆရာအဲ့ဒီနေရာမှာဘူးသားမပါရင်သင်္ကမချောတာမဟုတ်ပါဘူးတဲ့เนาะဘူးသားမပါမှလင်္ကာချောပါတယ်ဆိုပြဆရာအဲ့လိုမျိုးပြင်ပြီးတော့ပြောသားမှုပါတယ်ဂုံးတိုက်ချင်းဂုံးတိုက်ချင်းကတော့ဒီချက်တဲ့သူနှစ်ယောက်ကိုပြက်ပြားသွားအောင်လို့ဂုံးတိုက်တာပေါ့နော်သားသမီးတွေဆိုတော့ဒီလိုပဲအမေကအကိုကိုပို့ချက်တာအမေကမောင်လေးကိုပို့ချက်တာညီမလေးကိုပို့ချက်တာနဲ့ဒီအမေကိုတော့သွားပြီးတော့ဒီသူ့ပေါ်မှာဟိုအချစ်တွေပြက်သွားအောင်အကိုပေါ်မှာနော်ဟိုမောင်လေးပေါ်မှာအချစ်တွေပြက်သွားအောင်ဒီသူ့ကိုပို့ပြီးတော့ချစ်အောင်အမေအကိုကြီးကဘယ်လိုအမေညီမလေးကဘယ်လိုအဲ့လိုအတိုင်တော်တူတဲ့ဒီဂုံးတိုက်တာတွေမဟုတ်ဘဲနဲ့နောက်တစ်ခါကျောင်းဒီမှာဆိုလဲတွေ့ရတာပေါ့เนาะခလေးလေးတွေအချင်းချင်းဆ iam မေးသူကတော့မလုပ်နေပါဘီဟုတ်တော့ရှိမဟုတ်တော့ရှိအဲ့ဒီလိုမျိုးဂုံတော့တော့ပြီးတော့တိုက်နေတာလေအသက်လေးလေးတဖြည်းဖြည်းလေးကြီးလာအောင်ချစ်သူနှစ်ဦးချားကိုဂုံတိုက်ကြတယ်လင်းမယားချားတဲ့ကိုဂုံတိုက်တယ်ဆွေမျိုးတွေချားတဲ့ကိုဂုံတိုက်တယ်ဒါတွေဟာမတရားမှုမမျှတမှုတွေနှုတ်နဲ့ပြုလုပ်နေတာဖြစ်ပါတယ်တချို့ကတော့ကြာတော့ကျန်းတယ်မျက်ရည်ပေါက်ကြီးငယ်ကြာတော့အောင်ကိုစကားပြောတတ်တယ်အဲအဲ့ဒီလိုမျိုးကကျန်းသောစကားကိုပြောတယ်နောက်တစ်ခါစကားတခွန်အစဲစဲကုန်မစဲပဲနဲ့မပြောချက်ဘူးเนาะစကားအဲ့ဒီလိုမျိုးဆဲပြီးတော့ပြောထက်တာမျိုးနောက်တစ်ခါကျတော့ဒီအတင်းပြောတယ်လို့လွယ်အားဖြင့်ပြောမယ်ပေါ့ပြင်ချင်းနေတယ်ဆိုတော့ဘယ်လိုမျိုးလဲဆိုတော့အခုတစားမုန်းလို့ဆိုဖုံးလုံးလုံးတစားမုန်းစပန်တန်လေးတွေကငိုက်ပြီးတော့လဲလာတယ်တကယ်လို့ဒါအဲ့ဒီစပားထဲမှာအနှစ်အသားသာမရှိဘူးဆိုလို့ရှိရင်သူကထောင်နေတယ်ဒါကိုပြင်နေတယ်လို့ခေါ်ပါတယ်ဖြစ်နေတယ်လို့ခေါ်တယ်စကားကပြောတယ်အေးမရအဖတ်မရကိုယ့်ရဲ့အချိန်လေးကိုလာပြီးတော့ခိုးယူလိုက်တာဒီလိုမျိုးเนาะပြင်ပြင်းနေစကားတွေပြောတာပါအတင်းပြောတယ်လို့အလွယ်ပြောမှာပေါ့ဒါကတော့မတရားမှုမမျှတာမှုကိုနှုတ်နဲ့ပြုတ်လုတဲ့လေးမျိုးပဲဖြစ်ပါတယ်အခုချိန်မှာဒီလိုမျိုးသူများချစ်ချင်းတွေကိုခွဲတာဆိုလို့ရှိရင်ရုပ်ရှင်တွေထဲမှာလည်းတွေ့နေရတာပဲသူမယားငါမယားဖြစ်အောင်သူယောက်ျားငါယောက်ျားဖြစ်အောင်သူကုံမင်းငါကုံမင်းဖြစ်အောင်ဒီလိုမျိုးတွေဂုံးတိုက်တာတွေဈာဝင်တာတွေဒါတွေရှိလာပါတယ်ပြီးတော့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကတခါမတရားမှုမမျှတာမှုကိုစိတ်နဲ့ပြုလုပ်ခြင်းသုံးမျိုးကိုဆက်ပြီးတော့ပြောပြပြန်ပါတယ်အဘိဓါာသူပိုင်ဥစ္စာကိုမှလူကျင်ခြင်းနောက်တစ်ခုကကြတော့ဘလို့သူပိုင်ဥစ္စာကိုလူကျင်တာလဲဆိုလို့ရှိရင်သူကငါကဖြစ်ရင်ကောင်းပါပဲသူအိမ်ငါအိမ်ဖြစ်ရင်ကောင်းပါပဲရိုးရိုးကြိုက်တာထက်အထာကိုမှလူကျင်နေတာငါဟာ
ကိုဖြစ်ကိုဖြစ်ချင်တာဆိုတော့အဘိဇာရဲ့သဘာဝလေးဒီပါဒါကတော့စိတ်ထဲမှာတချို့ကအကုသို့ဖြစ်မှန်းတောင်းမှမထင်ရဘူးငါစိတ်ထဲမှာဒါလေးတွေကဖြစ်တတ်တဲ့သဘာဝပဲလေလို့ထင်မိမဲ့ဒါတွေဟာမတရားမှုမမျှတမှုဖြစ်ပါတယ်အဒံမအတ္တမတနည်းအားဖြင့်ပြောရင်ဝိတ္တမတရားတွေစိတ်ထဲမှာခြေလေတာဖြစ်ပါတယ်ဒီလိုဝိတ္တမတွေခြေလေလိုက်ရင်စိတ်ကမဖြောင့်ပြူတော့ပါဘူးမဖြောင့်ပြူတဲ့အတွက်တမာတိမရှိတော့ပါဘူးတမာတိမရှိတော့တဲ့အတွက်တရားအထုတ်တဲ့နေရာမှာအနှောက်အယှက်အများကြီးပေးပါတယ်စိတ်ထဲမှာဖြစ်တဲ့နောက်တစ်ခုကဗျာပါဒဖြက်လို့ဖြက်စည်းကိုရှိနေတယ်စိတ်ထဲကနေပြီးတော့သူရဲ့ဒုက္ခရောက်ဖို့သူပျက်စီးဖို့ကိုတောက်တာတဲ့သဘာဝရှိနေတယ်။အင်းဒီကောင်လေးဖြတ်သွားရင်ကောင်းပါပဲ။မျက်နှာကတော့မပြောဘူး။ရုပ်တည်နေပေါ့နော်။သူများအထင်လွဲအောင်သူများအမြင်ကပ်အောင်ဘာမှမပြောဘူး။ဒါပေမဲ့စိတ်ထဲကတော့အဲ့ဒီလိုတောက်တာ။ຢາບີ້ຈະပါຊິກ້ານແນ່ເນາະກະລີງເງືອໂຕບາວະສຸຍແນ່ແລະສຽມມາຕູ້ໂອສູບີ້ກ້ານແນ່ສຽມມາຕູ້ໂອສູပါຊິນາປີໂຕ છો ແລະບີ້ກ້ານແນ່ອັນດີໂຕມືຕຸມຍາແຍອະຈູປຽສີດາກໍຕະບໍຈາແດ່ຕຸມຍາກໍປຽສີຈင်ແນ່ເສິດຊິເລດາຫາຢາບາດາບານາຊົງຕະຄູກໍເມິດສາເດທີ່ຜောက်ປ່ຽນແນ່ອະມຽນໃດຊິແດ່ເບລູຜောက်ປ່ຽນແນ່ອະມຽນໃດຊິດເລສຸໂລຊິຍິນဒီပေးလှူတာအကျိုးမရှိဘူးဟောအခုဆိုလို့ရှိရင်နေရာတဲ့ဒေတာတွေတော်တော်များများမှလည်းလိုအပ်တဲ့နေရာမှာကုချမယ်လို့ဒီလိုမျိုးပေးလှူကြတယ်အဲ့တော့ဆရာလေးတို့ငငယ်တော့ဆိုဆရာစာတင်တော့ဆိုပြောမှုတယ်တကယ်တစ်ထေးတစ်ယောက်ဗမာဒီမာကိုရှိခဲ့တယ်ဒါပေမဲ့မဝစ်နိုင်မစားနိုင်ဆိုကောင်းကောင်းမဝစ်ချင်မစားချင်တာပေါ့နော်ခမောက်တူကိုစောင်းပြီးတော့ဖြင်းပြီးအင်ဂျီတဲ့အင်ဂျီချမ်းချမ်းနဲ့ပေါ့နော်ပစိုးတူတူနဲ့အဲ့လိုပဲသွားတယ်ချက်ကလေးကိုပဲဒီလိုမျိုးလေးပဲစီးတယ်ပေါ့သူ့ပါဆက်ကထွက်တယ်စကားတဲ့ဒါနဆိုတာဒါတော့နတဲ့လုပ်ငန်းမရှိဘူးတဲ့ဩသူအဲ့ဒီလိုမျိုးပြောသွားတာတဲ့ဒါရီယာလည်းမိစ္ဆာဒိဋ္ဌိထဲမှာပါပဲပေးလှူတာအကျိုးမရှိဘူးရစ်ပူစောတယ်အကျိုးမရှိဘူးရစ်ပူစောတယ်ဆိုတဲ့နေရာမှာဒီနေရာမှာတော့သူများတဲ့တူတက်ဖြတ်လှူတာမဟုတ်ပဲလေလူတန်းလို့ကနာစောလို့ဒီလိုမျိုးလေးတွေနဲ့နှုတ်ကနာတွေနဲ့ရစ်ပူစောတာမျိုးတွေအကျိုးရှိဘူးဟုံးပူစောတာအကျိုးမရှိဘူးဒီလိုယူတာကုသိုလ်ကောင်းမှုအကျိုးရှိပါဘူးကုသိုလ်လုပ်လေကုသိုလ်ရဲ့အကျိုးဆိုတာမရှိဘူးနောက်တစ်ခါကျတော့အကုသို့လုပ်ရင်လေအကုသို့ရဲ့အကျိုးဟာမရှိဘူးဆိုပြီးတော့ဒီလိုမျိုးယူဆတာဖြစ်ပါတယ်သိရင်နောက်ဘဝဆိုတာမရှိဘူးတဘာသောလောကဆိုတာမရှိဘူးအဲ့ဒီလိုမျိုးမရှိဘူးလို့မိစ္ဆာဒိဋ္ဌိဖောက်ပြန်လိုက်တော့ဘာဖြစ်သွားလဲနောက်ဘဝမရှိတဲ့အတွက်ဒီဘဝမှာငါတို့ကြိုက်တယ်လို့နေပါမယ်ငါတို့ကြိုက်တယ်လို့ပျော်သွားမယ်ဆိုတဲ့တဘာဝရှိသွားတာပါတေ၍တဖန်ဖြစ်သောတတဝါတို့ကမရှိဘူးဒီလောကတပါသောလောကကိုယ်ပိုင်ထူးသောဉာဏ်နဲ့မျက်မှောက်ပြုတယ်ဆိုတာမရှိဘူးလောကကြီးကလွန်မြောက်သွားတဲ့လောကဥတ္တရလောကုတ္တရတရားမရှိဘူးလို့သူတို့ရဲ့ဒီမိစ္ဆာဒိဋ္ဌိအနေနဲ့ကဟိုဖောက်ပြန်တဲ့အမြင်ရှိတာပါနောက်ဆုံးမိဘကျေးဇူးရှိပါဘူးသူတို့ဘာလို့မွေးထားလဲသူတို့ရဲ့တာဝန်ကျေးဇူးတရားဆိုတာကိုတာဝန်ဆိုတာနဲ့တွားပြီးတော့ချိန်ထိုးလိုက်ပြီးတော့မအားတို့ကိုလုပ်ပေးရမှာပဲသူတို့မွေးထားတာကိုမွေးထားရင်လုပ်ပေးရမယ်အာကြီးတဲ့လူတွေဟာငယ်တဲ့လူတွေကိုစောင့်ကိုစောင့်ရှောက်ရမှာပဲကြီးတဲ့လူတွေဟာငယ်တဲ့သူတွေကိုအနစ်နာခံကိုခံရမှာပဲဒီလိုကိုယ့်ဘက်ကပြန်ပေးဆက်မှုမရှိဘဲနဲ့တစ်ဖက်သက်ဖောက်ပြန်တဲ့အမြင်ရှိတာကလည်းကြီးစွာသောမိစ္ဆာဒိဋ္ဌိပါပဲမြတ်စွာဘုရားကိုလိုမျိုးကြည့်ရနေပြီဒီလိုရှင်းပြနေလာနေပါတယ်မတရားမှုမမျှတာမှုကာယခံနဲ့၃ပါးပြုလုပ်တယ်တတ်တယ်ခိုးတယ်ကာမဂုဏ်မှားတယ်ဝစီကံနဲ့၄ပါးပြုလုပ်တယ်လိန်ပြောတယ်ဂုံးချောတယ်ကြမ်းကြမ်းတန်တန်စကားတွေပြောတယ်နောက်တစ်ခါကျတော့ဒီစိတ်နဲ့အတင်းအချင်းပြောတယ်ဝစီကံနဲ့၄ပါးစိတ်နဲ့ပြောတဲ့နေရာမှာကြတော့အဘိဇာသူတပားရဲ့ပိုင်ဆိုင်ကြတာကိုညွတ်တဲ့တဘာဝနောက်တစ်ခါကြတော့ဗျာပါဒအတိတောင့်တတယ်သူများပျက်စီးရာပျက်စီးချောင်းကိုတောင့်တတယ်ဒီလိုတဘာဝပါသူများပျက်စီးရာပျက်စီးချောင်းတွေကိုတောင့်တပြီးတော့ရှိနေတာမျိုးတွေနောက်တစ်ခါကြတော့မိစ္ဆာဒိဋ္ဌိဒီအယူတွေမှားနေတာတွေဒါမျိုးလေးတွေကိုပြောခြင်းပဲဖြစ်ပါတယ်။မြတ်စွာဘုရားသခင်ကဟောလာ
ခေါ်တဲ့နေရာကပုံနာတတိတကျယ်ကြီးပါပါဠိရရွာပါသူနဲ့စင်တူတာကဒီနေ့ဆက်ပြီးတော့လေ့လာမယ်ဝေရင်စကတုတ်ကဝေရင်စရွာမှာဝေရင်စရွာကပုံနာတွေခေါ်တဲ့နေရာကတော့ဇီတဝန်ကျောင်းတော်မှာအဲ့ဒီလိုမျိုးတုတ်ကလေးတူတဲ့နေရာမှာမြတ်စွာဘုရားဟောကြားပုံတူတဲ့အတွက်တုတ်နှစ်တုတ်ပုံကိုထင်ဟပ်ပြီးတော့ပြောသွားမှာပါဝေရင်စရွာသားပုံနာတွေကလည်းထပ်တူစကားလေးပဲမြတ်စွာဘုရားကိုလာလျှောက်ပါတယ်ဤလောကမှာအချို့သောသူတို့ကတည်ပြီးတော့ငရဲသို့ကြောက်ရောက်တယ်အဲ့ဒီအကြောင်းအဲ့ဒီအကြောင်းကိုဖြစ်စေတဲ့အထောက်အပံ့သိလိုပါတယ်ခင်ဗျာဒီလောကမှာအချို့သောသူတွေကတော့တည်ပြီးနောက်နတ်ပြည်ကိုရောက်ပါတယ်နတ်ပြည်ကိုရောက်ကြောင်းအကြောင်းနဲ့အထောက်အပံ့ကိုသိလိုပါတယ်ဖရာလို့လာမေးလျှောက်ပုံရင်းတူတဲ့အခါမှာမြတ်စွာဘုရားဒီလည်းနေရာဌာနကွဲပြားပြီးမဲ့ဖြေချားပုံဟာတူပါတယ်ဓမ္မမိတ်ဆွေများဒီဒုစရိုက်ဆယ်ပါးပြုလုပ်လို့ရှိရင်ဒီလောကမှာအချို့သောသူတို့ဟာတည်ပြီးနောက်အရေးကိုရောက်ရမယ်ဟိုရောက်စီတဲ့အကြောင်းတွေကတော့ဒီလိုမတရားမှုမမျှတာမှုတွေကိုပြုလုပ်တော့ကြောင့်ဖြစ်ပါတယ်လို့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကဟောကြားပြီးတဲ့အခါမှာထပ်ပြီးတော့ကြောင်းပြန်ဖြစ်တဲ့သင်ပြီးတဲ့နောက်တရားမှုမျှတာမှုကိုပြုလုပ်ထားတဲ့သူတွေဟာကောင်းသောနတ်ပြည်နတ်လောကကိုရောက်ရပါတယ်ဆိုတာကိုအပြန်အားဖြင့်ဟောပြနေပါတယ်ဒါကတော့ကာယသူစရိုက်အားဖြင့်မတတ်တာပေါ်မှာမညင်းစဲလိုတာမညင်းစဲလိုတဲ့အတွေ့ကြောင်းမြန်မြစ်တာတွေထားလာတာတတ္တဝါတွေပေါ်မှာခံတီထားလာတာပေါ့သူတို့ဘာအသက်ကိုမတတ်ဘူးဆိုလို့ရှိရင်မေတ္တာစိတ်ကလေးပြန်ထားနိုင်တာကအားလုံးသောတတ္တဝါတွေအသက်ရှည်ကြပါစေကျန်းမာကြပါစေသူတို့ရဲ့အသက်ရှည်မှုကျန်းမာမှုကိုလိုချင်တဲ့စိတ်ထားလေးပေါ်လာပါတယ်နောက်တစ်ခါသူများပစ္စည်းကိုမပေးတာကိုလည်းမယူလိုဘူးပေးတော်ရှိမပေးတော်ရှိသူများပစ္စည်းကိုပဲလိုက်ပြီးတော့လိုချင်စိတ်အားကြီးပြီးတတ်မှတ်နေတဲ့သဘာဝကြီးမရှိဘူးအဲ့လိုမရှိတာကလည်းတရားမှုညတာမှုရှိနေလို့ဖြစ်ပါတယ်သူများပစ္စည်းတွေကိုမယူဘူးဆိုလို့ရှိရင်မေတ္တာစိတ်လေးထားနိုင်တာကအာလုံးသောတတ္တဝါတွေစီးပွားဥစ္စာတိုးတက်ခိုင်မြဲကြပါစေဒါကတော့ကာယခံနဲ့ပတ်သက်တဲ့သူစရိုက်နှစ်ပါးပြီးသွားပါပြီ၃ပါးမြောက်ကတော့ခုနတော့ကပြောခဲ့တယ်မဖြက်စီးအပ်တဲ့အမျိုးသမီးတွေကိုသိပြီးတော့ရှောင်ကျင်တာပဲဖြစ်ပါလေဒီလိုမျိုးရှောင်ကျင်တဲ့အခါမှာတတ္တဝါတွေကိုပြန်ပြီးတော့မေတ္တာပေးနိုင်တာကတော့တတ္တဝါတွေအိမ်တောင်ရေးအိမ်တွင်ရေးตายาจပါစီဒါဆိုရင်ဒါဟာဟိုအရန်ကြီးဝေးกว่าတဲ့တရားကြောင့်မဟုတ်ပဲနဲ့အိမ်မှာနေတဲ့သူတွေတထေးတွေတကြွယ်တွေနောက်တစ်ခါဒီအိမ်တော်တွေတွေသူ့ရဲ့အလုကမားတွေနောက်ကရွာသူရွာသားတွေမြို့သူမြို့သားတွေဒါတွေကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးဟောနေတာက how to manage life ဖြစ်ပါတယ်นี่สิ daily โหฐานတွေကို apply လုပ်နိုင်တာဖြစ်ပါတယ်လက်တွေ့အသုံးချနိုင်တာဖြစ်ပါတယ်အဲ့တော့တို့ရဲ့စိတ်ထဲမှာတော်တော်ကိုတန့်ရှင်းလာပါလိမ့်မယ်ဒီဘောကလည်းစိတ်တက်အကောင်အောင်အာအကောင်အခံရှိတဲ့နေရာပြီးတော့ထပ်ပြီးတော့မြတ်စွာဘုရားသခင်ကိုလိုမြကြီးဟောပါတယ်ဝစီသူစရိုက်၄ပါးကိုလည်းအပြန်အားဖြင့်ထပ်ပြီးတော့ပြောနေပြန်ပါပြီဝစီသူစရိုက်တွေအနေနဲ့ကဒီမလိမ်ဘူးမလိမ်ဘူးဆိုလို့ရှိရင်မှန်ကန်တဲ့စကားကိုပြောဖြစ်ပြီးနောက်တစ်ခါမဆဲဘူးမဆဲဘူးဆိုလို့ရှိရင်ကြမ်းကြမ်းတမ်းတမ်းမရှိတဲ့အတွက်နူးညံ့တဲ့စကားကိုပြောဖြစ်ပြီးနောက်တစ်ခါကျတော့ဂုံးမတိုက်ဘူးဂုံးမတိုက်ဘူးဆိုရင်သူတို့များတွေရဲ့ချစ်ချင်းကိုမကွဲပြားစေတဲ့အတွက်စီးလုံးညီညွတ်မှုကိုပေးပြီးပို့ပြီးတော့ချစ်ခင်ညှက်နိုးစေပြီးနောက်ဆုံးတစ်ခုကတော့အတင်းမပြောဘူးအပြင်းမပြောဘူးအပြိတ်အပြင်းစကားကိုမပြောဘူးဆိုရင်သူများတွေရဲ့အချိန်ကိုသွားပြီးတော့ခိုးတာမဖြစ်တော့ဘူးသူများတွေရဲ့အချိန်ကိုလေးစားတာသွားဖြစ်ပါပြီဒီလိုအတင်းအပြင်းပြောတာဟာပြောတဲ့သူမှလည်းပါဇက်မြစ်ပတ်ပါတယ်ပြောနေရတာလေကြားရတဲ့သူကလည်းအချိန်ကိုပေးရတယ်နားမှလည်းပေးကြပါတယ်ဆရာလေးတို့ဆရာကြီးပြောခဲ့တဲ့စကားလေး
အတင်းပြောပါဇက်ညစ်ပတ်အဖြင်းကြာနရွယ်ပြကြံပါလေအဲ့ဒါကြောင့်အတင်းအဖြစ်စကားကိုရှာယူမရှိတာရဲ့အချင်းကိုခံပြီးပြောလို့မရပါဘူးတဲ့နောက်တစ်ခါမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟောပြထွေးတာကဒီမွေးလာတဲ့ယောက်ျားတစ်ယောက်ရဲ့ပါဇက်ယောက်ျားဆိုတာတင်စားပြီးပြောလိုက်တာလူတွေရဲ့ပါဇက်ထဲမှာကိုပြန်ပြီးတော့ခုတ်ဖြတ်မယ်လက်နှလုံးလောက်ရှိတဲ့ဓမ္မကြီးပါလာတယ်ဒါကတော့ရှာယူမရှိတိုင်းဟိုဘက်ကလေးကိုတွန်းလိုက်ဒီဘက်လေးကိုပို့လိုက်နဲ့ပါဇက်မှာ break မမိဘဲနဲ့ပေါ့နော်ပြောချင်တာကိုပဲတွတ်အာပလစ်ပလစ်နှုတ်မထစ်ဘဲနဲ့ပြောနေတဲ့သဘာဝပါပုထုဇဉ်စုပ်ပါဇက်ရုပ်ကမဟုတ်လဲပြောဟုတ်လဲပြောဤတဲ့ကိုလည်းအချိန်ကြီးသူဖြိုးပလိုက်တယ်သူများရဲ့အချိန်တွေကိုလည်းအကျိုးရှိတဲ့အချိန်တွေကိုလည်းခိုးလိုက်တာပါပဲအချိန်ကုန်နေဆိုတာဟာအသက်ကြီးသွားတာပါပဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးဟောပြနေတယ်တထေးတကြွေတွေနဲ့ဆက်ဆံနေတဲ့သူတို့ရဲ့မိသားစုတွေနေ့စဉ်သုံးနိုင်တယ်နေ့စဉ်အသုံးတည့်တယ်တတ္တဝါတွေမှာအမှုကိစ္စတွေရှိကြပါတယ်ဒီအမှုတွေနဲ့ပဲပြုတ်လုံနေကြတယ်အဲ့ဒါကိုကံလို့ခေါ်ပါတယ်ကိုယ်နဲ့ပြုတ်လုံတဲ့ကံက၃ပါးတတခိုးတာကမကုံမတာအပြန်လှန်လိုက်တော့မတတ်တော့ဘူးမခိုးတော့ဘူးကမကုံမမအောင်စောင့်ထိန်နေအဲ့ဒါကိုပဲတရားမှုညတာမှုလို့ခေါ်ပါတယ်ဒါတွေကိုစောင့်ထိန်ရင်ဒါတွေကိုကြည့်ရင်ဘာဖြစ်မှာလဲသူတို့သိကျင်နေတဲ့တည်တဲ့အခါမှာနှက်ပြီကိုရောက်မယ်နှက်ပြီကိုရောက်ကြောင်းအထောက်အပံ့တွေလည်းဖြစ်ပါတယ်ဆိုတာသူတို့သိပါပါတယ်ဒါဆိုရင်မုသားပြောခြင်းနဲ့စတဲ့၄ပါးကိုရှောင်လိုက်ရင်မေတ္တာစိတ်လေးထားနိုင်တာကတော့တတ္တဝါတွေသစ္စာစကားတွေပြောချနိုင်ကြပါစေဒီလိုစကားနဲ့ပတ်သက်လို့၄ပါးပြီးတဲ့အခါမှာကာယကံမှု၃ပါးဝစီကံမှု၄ပါးပေါင်းလိုက်တော့ကာယကံ၃ပါးစည်းကံ၄ပါးလို့ခေါ်တဲ့သီလစောင့်တည်ခြင်းခုနှစ်ပါးအပြင်ကလို့ပြောမယ်ကာယကံ၃ပါးဝစီကံ၄ပါးအပြင်စိတ်ဓာတ်ကိုလည်းဖြူစင်းတန့်ရှင်းသွားအောင်စိတ်ထဲမှာလည်းတန့်ရှင်းစင့်ကြဲအောင်လို့ဒီမနောသူစရိုက်နဲ့ပတ်သက်လို့၃ပါးကိုလည်းဆက်ပြီးတော့ပြောပါသေးတယ်အဘိဇာရဲ့ဒီလူချင်းတာသဘောသူပိုင်ဥစ္စာကိုမှလူချင်းတဲ့သဘောရဲ့စန့်ကျင်ဘက်ကတော့အနဘိဇာကသူတစ်ပါးပစ္စည်းကိုမတရားလူချင်းမှုမရှိတဲ့ကဘာဝလေး။ဩသူကံအလျောက်ပဲသူရတာပဲလေရပါစေ။ငါရဲ့ကံရှိတဲ့လောက်ငါလည်းအစွမ်းကုန်ကျူးစားတာပဲ။ရကျင်နေရမှာပေါ့လို့။နောက်တစ်ခုကတော့ဗျာပါဒဆိုတာဖြတ်စည်းလို့တဲ့စိတ်ရှိတာပါ။သူရဲ့စန့်ကြံဘက်ကတော့အပြပါဒအပြပါဒရဲ့တဘာဘွားကတော့မေတ္တာသဘောတို့ခံဒီသဘောတို့ပါသွားပါပြီအပြင်ဘန်းကလည်းသူ့ကိုပျက်စီးစေလိုတဲ့စိတ်မရှိသလိုစိတ်ထဲကလည်းတောက်တပြီးတော့ကြောက်ကြပြီးတော့သူ့ကိုဖျက်စီးလိုတဲ့စိတ်မရှိတာမျိုးပါနောက်တစ်ခါမိစ္ဆာဒိဋ္ဌိဖောက်ပြန်တဲ့အမြင်ရှိတယ်ခုနကလိုပေါ့မိဘကျေးဇူးမရှိပါဘူးမိဘသူတို့မွေးထားရင်သူတို့စောင့်ရှောက်ရမှာပေါ့ဆရာသမားကျေးဇူးမရှိပါဘူးဆရာဆိုရင်သင်ပေးရမယ့်တောင်းပန်ရှိတာပဲနောက်တစ်ခါဒါနဆောင်တယ်သီလဆောက်တည်တယ်ဒါနပေးကမ်းတယ်ဒါတွေဟာအကျိုးမရှိပါဘူးဒီဘဝပြီးရင်ပြတ်တယ်နောက်ဘဝဆိုတာမရှိဘူးဒီလောကမရှိဘူးအပြင်လောကဆိုတာလည်းမရှိပါဘူးလို့ဒီလိုယူဆတာ ड़ी ဟာဖောက်ပြန်တဲ့အမြင်ရှိပါတယ်သူရဲ့စန့်ကျင်ဘက်ကတော့တဏ္မာဒိဋ္ဌိဖရာတရားတန်ကယရဏ၃ပါးကံဆိုတာပြုလုပ်တာပါပြုလုပ်လို့ရှိရင်ကံရဲ့အကျိုးပြန်ရမယ်ဆိုတဲ့ဒီ၅ပါးကိုယုံကြည်ပြီးတော့ကြင့်ကြံတာကတော့တဏ္မာဒိဋ္ဌိဖြစ်ပါမယ်ဒါဆိုရင်ကာယကိုယ်နဲ့ပြုလုပ်တဲ့သူစရိုက်က၃ပါးဝစီနှုတ်နဲ့ပြောဆိုတဲ့ကောင်းတဲ့သူစရိုက်က၄ပါးစိတ်ထဲမှာဒီ၃ပါးနဲ့၄ပါးပေါင်းတဲ့တီလာလို့ခေါ်ဆိုရတဲ့အခြေခံခုနှစ်ပါးချက်ပို့ပြီးတော့မနောကံလို့ခေါ်တဲ့မနောကံဘာဝနာလို့ပြောတဲ့စိတ်ထဲမှာဖြူစင်တန့်ရှင်းစီတဲ့တရားမှုညတာမှုရှိတဲ့မနောသူစရိုက်၃ပါးကိုပါမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟောပြောလိုက်တဲ့အခါမှာသူတို့ဒီတအားကိုဘာသာကြွားကြတာပေါ့ဓမ္မမိတ်ဆွေများ
မြတ်စွာဘုရားကလေဒီတုတ်တော်ဒီဟာအိမ်နေသူတို့အတွေ့နေ့စဉ်ချက်သုံးစင်ဟာလေးတင်မဟုတ်ဘဲနဲ့နိဗ္ဗာန်ကိုဥတည်ပြီးတော့ဟောနေပါတယ်မြတ်စွာဘုရားသခင်ကိုရောမြတ်ကြီးတို့ကေတရာဇာရှင်သေးတို့ညီသည်ပါးကောင်ကိုဖန်တဲ့အခါမှာအင်အားကိုညီတူစွာသုံးတယ်လို့ပဲယုံလေးကိုဖန်ရင်လည်းဒီအင်အားသမင်ကိုဖန်ရင်လည်းဒီအင်အားကျွဲကျန်းကြီးတွေကိုဖန်ရင်လည်းဒီအင်အားလို့ဆိုတယ်လို့မျိုးမြတ်စွာဘုရားသခင်ကိုလိုမြင်ကြည့်ဟောပြောတဲ့အခါမှာနိဗ္ဗာန်ကိုအထိရောက်စေတာမျိုးဒီအရဟတမေအရဟတကိုအထိရောက်အောင်ကိုတင်ပြီးတော့ကိုပြောနေပါပြီဓမ္မမိတ်ဆွေများသူတို့ရဲ့စိတ်တည်တဲ့မှာလည်းဖြူစင်လာတဲ့အခါမှာတန့်ရှင်းလာပြီစိတ်ဓာတ်တွေလည်းတန့်ရှင်းလာတဲ့အခါမှာအဲ့ဒီအချိန်မှာဒီတုတ်တော်နှစ်ခုစလုံးမှာဘာတွေကိုပြောလဲဆိုတော့ဒီအကုသို့ကြောင့်ကံကြောင့်ရမယ်အပယ်လေးပါငရေတိရစ္ဆန်ပြိတ္တာအတုရကေဒီအထိလည်းပြောပါတယ်ဓမ္မမိတ်ဆွေများနောက်တစ်ခါကုသိုလ်လုပ်ငန်းတွေလုပ်မယ်မဟာကုသိုလ်တွေရှိပါတယ်ဒါနတွေစောက်တည်တာသီလတွေစောက်တည်တာဒါနတွေပြုလုပ်တာဒါဆိုလို့ရှိရင်လူပုံနဲ့လက်ကြီး6ထက်ဆိုတော့ကာမတုဂတိ9ပုံကိုရောက်စီတာမျိုးတွေအထိဟောပြီးတဲ့အပြင်အဲ့ဒီမှာမှချူစင်တန့်ရှင်းစွာနဲ့ဘာဝနာမနောကံတမထကမ္မထံ40မျိုးများစပြီးတော့တေချာကြင့်ပြီဆိုလို့ရှိရင်ဒီဇန်အကြောင်းရောက်မဲ့ဘုံဌာနတွင်သာတော့ရူပမြမာဆိုရင်16ပုံရှိတယ်အဲ့ဒီတဲမှာမှာသာသနာပအခါရီမှာသာကြိုက်ကြတာဖြစ်တဲ့သာသနာပအခါရီမှာသာစိတ်ကူးစိတ်တန်းတွေနဲ့ရောက်ကြတာများတဲ့အတင်ညတ်ဘုံကိုဖယ်ထားလိုက်တဲ့အခါမှာရူပမြမာအားဖြင့်15ပုံကိုရောက်စေတာမျိုးဟောပြီးတော့ဒီထက်တဆင့်အရူပမြမာ၄ဘုံကိုလည်းခေါ်တဲ့အတွက်ရူပမြမာ16ဘုံအရူပမြမာ၄ဘုံမြမာဘုံ20အဲ့ဒီကနေပြီးတော့အတညတ်ကိုခင်လိုက်တော့19ဘုံကိုရောက်စေတာတွေကိုရောက်တဲ့ဘုံဌာနတွေကိုလည်းတည်တည်ချာချာဟောပြပါတယ်ဒီမှာမိစေများမြတ်စွာဘုရားသခင်ကိုရောမြတ်ကြီးတို့မပွင့်ဘူးဆိုလို့ရှိရင်ဒါဟာကုသိုလ်ပါဒါကတော့အကုသိုလ်ဖြစ်ပါတယ်ဆိုတာနည်းနည်းလေးတော့ရိပ်မိကြပါဘူးဓမ္မမိတ်ဆွေများအဲ့ဒီချက်ပို့ပြီးတော့ငါတို့တွေဟာလူသားတွေဖြစ်တယ်ငါတို့ဘေးမှာတော့ငါတို့နဲ့မတူတာဆိုရင်တိရစ္ဆာန်တွေရှိတယ်ဆိုတော့လူသားလောကနဲ့တိရစ္ဆာန်လောကဒီလောက်ပဲတည်နေပါတယ်မြတ်စွာဘုရားသခင်ကိုရောညတိထောပေါ်ပေါက်လာတဲ့အခါမှာတော့မြတ်ဘုရားသခင်ကိုရောမြတ်ကြီးမပွင့်တဲ့အခါမှာတိတဲ့အသိဉာဏ်ထဲမှာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့မဟာကရုဏာနဲ့ဟောကြားတဲ့တရားတော်တွေကြောင့်အသိဉာဏ်တွေပွင့်မြင်ပြီးတော့ဘုရားရှင်တော်ပွင့်ထွန်းပေါ်၍ဟောဖော်ညွှန်ကြားမြတ်တရားကြောင့်ဤကားကုသိုလ်အကုသိုလ်နှင့်ထိုးထိုးဘုံဘဝတိကြရများလားယေရှုဘေဒါကုသိုလ်လို့လည်းသိတယ်ဒါကိုအကုသိုလ်လို့လည်းခွက်ခွက်ခြားခြားသိတဲ့အပြင်32ပုံရှိပါတယ်ဆိုတာမြတ်စွာဘုရားသခင်ကိုရောမြတ်ကြီးပွင့်ထွန်းပေါ်ပေါက်လာမှသာလျှင်သိနိုင်တဲ့အကြောင်းအရာဖြစ်ပါတယ်ဓမ္မမိတ်ဆွေများနည်းနည်းလေးတော့ share ကြည့်လိုက်အောင်နော်ပြန်များရလာမရလို့ရှိရင်လည်းဆက်သွားလိုက်ပါမယ်ဆရာလေးပါ share ပေးရမှာလေဟုတ်ဒီတိုင်းလေးပဲလုံးကြည့်လိုက်မယ်ပေါ့မှာ။အော်မရဘူး။အနောက်ကိုပဲပြောင်းပြောင်းသွားတယ်။ဟုတ်တယ်။ဆရာလေးတက်တက်များပေါ့ပေါ့လားလို့မပေါ်ဘူးမှာ။ဟုတ်ရပါပြီဒီလောက်ပဲ။ဟိုဆမပိုင်လဲဒီတိုင်းလေးပဲပြောသွားမယ်ပေါ့မှာ။အဆင်ပြေပါတယ်။အဲ့ဒီတော့ပထမဦးဆုံးအကုသိုလ်တွေကိုမြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟောပြီးအကုသိုလ်က3မျိုးရှိမယ်။လောဘမှုစိတ်10ပါး၊ဒေါသမှုစိတ်2ပါး၊မောဟမှုစိတ်2ပါး။ဘောင်းအကုသိုလ်တွေလုံးမယ်။ဒီမြတ်စွာဘုရားပွင့်ထွန်းလာလို့ဒါဖြင့်ပို့ပြီးတော့ဂကနာနာသိခွင့်ရတဲ့ကုသိုလ်အကြောင်းအကုသိုလ်အကြောင်းကိုဘာကြောင့်ဟောလဲဆိုတော့ဒီပုံနာတွေကနာပြီးတော့မေးကြတယ်။ဘာတွေကိုလုပ်ရင်အောက်ကငရဲပုံကိုရောက်နိုင်ပါသလဲဖုရား။ရောက်နိုင်တဲ့အကြောင်းအရာတွေကဘာလဲလို့မေးတဲ့အခါမှာအကုသိုလ်စိတ်အကြောင်းတွေကိုခွက်ခွက်ခြားခြားမြတ်စွာဘုရားသခင်ပြောပြီးဒီလိုအကုသိုလ်စေတနာ12ပါးကြောင့်ရောက်ရမှတွေကတော့ငရဲတိရစ္ဆန်ပြိတ္တာအတုရကဲလို့ခေါ်
ါ်တယ်အပယ်လေးပုံဖြစ်ပါတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးဟောနေပါပြီဒါဆိုရင်အကုသိုလ်၄ပါသူရဲ့ခေါင်းဆောင်ကြီးဖြစ်တယ်လောဘဒေါသမောဟလောဘဒေါသမောဟတို့ဟာစိတ်တိတ်တွေဖြစ်ပါတယ်ဓမ္မမင်းဆွေများစိတ်တိတ်တဘာဝကတော့စိတ်နိုင်မိတွဲစိတ်ပုံချဲလဲပြီးတော့စိတ်နဲ့အတူဖြစ်တဲ့ချုပ်တတ်တဲ့တဘာဝရှိလို့စိတ်တသိမ့်လို့ခေါ်ရပါတယ်အဲ့ဒီစိတ်တသိမ့်ဒီဒီစိတ်တွေပေါ်မှာလာမိတွဲပြီးချဲလဲလိုက်တဲ့အခါမှာလောဘစိတ်တသိမ့်မိတွဲပြီးချဲလဲလိုက်တော့လောဘမှုစိတ်ရဲ့လို့ဖြစ်သွားရပါတယ်လောဘကြီးလွန်ပြီးတော့တေးရမယ်ဆိုလို့ရှိနေပြိတ္တာပုံကိုလည်းရောက်နိုင်ပါတယ်အတူတကယ်ပုံကိုလည်းရောက်နိုင်ပါတယ်ဒေါသစိတ်တသိမ့်နာချေလိုက်လိုက်တို့ဒေါသမှုစိတ်ကိုများပြောင်းသွားရင်ဒေါသအားကြီးလို့များတည်သွားရရင်သူတို့ပြောတဲ့အောက်ကိုရောက်တယ်လို့ပြောမဲ့အပယ်ပုံကိုရောက်နိုင်ပါတယ်ငရေကြီးရှစ်ထပ်ကိုရောက်နိုင်ပါတယ်မောဟစိတ်တသိမ့်ချေလဲလိုက်လို့မောဟမှုစိတ်တွေပြောင်းလဲသွားပြီဆိုလို့ရှိရင်တော့တိရစ္ဆာန်ဘုံကိုရောက်နိုင်ပါတယ်လို့ဒီအကုသိုလ်စိတ်တွေကြောင့်ရောက်ရမယ်အပေဘုံလို့ခေါ်တယ်အပေလေးဘုံဖြစ်တယ်ငရေတိရစ္ဆာန်ပြိတ္တာအတုရကေဒီဘုံကိုရောက်ရမယ်သူ့ရဲ့အချမ်းအယံတွေကဘာတွေပါလဲဆိုတော့လောဘဒေါသမောဟပူစီးပြီးတော့ခုနကတော့လှုပ်တဲ့ဒုစရိုက်တရားတွေကအချမ်းအယံတွေပဲဖြစ်ပါတယ်ကာယဒုစရိုက်၃ပါးတတ်တယ်ခိုးတယ်ကာမဂုဏ်မှားတယ်ဝစီဒုစရိုက်၄ပါးလိမ့်နေကျန်ကျန်တန်တန်ပြောတယ်ဂုံးတိုက်တယ်အတင်းအပြင်းပြောတယ်နောက်စိတ်ထဲမှာလည်းသူပိုင်ဥစ္စာကိုပဲညွတ်တဲ့အဘိစာအယူတွေမှားနေတယ်နောက်တစ်ခါကျသူများကိုအသေးတောက်တာတယ်ဗျာပါဒအယူတွေမှားနေတယ်ဘိစာဒိဋ္ဌိဒီဒုစရိုက်တွေကြောင့်ဒုစရိုက်၁၀ပါးကြောင့်ငရဲဘုံကိုရောက်ရတယ်လို့ဟောပြီးတဲ့အခါမှာဒုစရိုက်၁၀ပါးကိုဟောကြလာတဲ့အခါမှာဒီဒုစရိုက်၁၀ပါးကပြုလုပ်ချင့်ကြံတဲ့အခါခုနကတော့ပြောတယ်တိလာတွေကိုကြတော့ဒါတွေဟာရှောင်တိလာတွေဖြစ်ပါတယ်မကောင်းတာတွေဒီလိုဒုစရိုက်တွေကိုရှောင်ရမယ်ရှောင်ရမယ်ရှောင်နေုံနဲ့မပြီးသေးဘူးဆောင်ထားရမယ်တိလာတွေလည်းရှိပါသေးတယ်လို့ဆောင်တိလာဒါတော့ပုံညကရိယာဝိတ္ထု၁၀ပါးတွေပါဒါနခေါင်းဆောင်တိလာခေါင်းဆောင်ဘာဝနာခေါင်းဆောင်တဲ့အခါမှာဒါနရိုးရိုးပေးကမ်းပြုတန်းဆွကြတာအပြင်ကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေကိုအမျှအဝေးတယ်ဆိုတဲ့ပဋိဒါနဝမ်းမြောက်စွာသာဓုခေါ်တယ်လက်လာပါ့ကိုမခဲ့ပဲခေါ်တယ်ဆိုတဲ့ပတ္တာဒုမောဒနာဒါနခေါင်းဆောင်အုပ်စုပြုလုပ်ပြီးဒါကိုလေကာယကံနဲ့၃ပါးဝစီကံနဲ့၄ပါးစိတ်ထဲကပါလို့လို့လာလာသူစရိုက်၁၀ပါးအနေနဲ့သူစရိုက်၁၀ပါးအနေနဲ့ပြုလုပ်ကြည့်ကြံဒီဒါဒီလုတ်တင်လုတ်ထိုက်တယ်ဒါနာအမှုနောက်တစ်ခါတီလာဆောက်ကြည့်ပါတယ်တီလာကတော့ကာယကံ၃ပါးဝစီကံ၄ပါးအဓိကအားဖြင့်ဆောက်ထိန်ထားတာဖြစ်တယ်တီလာမှာလည်းသူ့ရဲ့အပေါင်းပါးကြီးအချမ်းရည်ရှိပါသေးတယ်အပ္ပစာယနာဂုံကြီးသူကိုယူသိမှုဝေယဝစ္စာကုသိုလ်ကောင်းမှုမှာကြောက်ကြဆိုင်ခါဆောင်ရွက်မှုဒီလိုတီလာအောက်စုကြီးနောက်ခါကျတော့ဘာဝနာภาวนามาแลธรรมะตวนะဒီလိုမျိုးတရားတော်ကြီးဆွေးနွေးခြင်းနားထောင်ခြင်းလက်လာပါဘို့မငယ်ပဲ ਨੇ ဓမ္မဒေသနာအခါအားလျော်စွာဆွေးနွေးခြင်းနောက်ဆုံးဒီဒါနပဲလုပ်လုပ်သီလပဲလုပ်လုပ်ဘာဝနာပဲလုပ်လုပ်အရေးကြီးစုပါတော့ဥစုကံမဖြောက်မှတ်ရမယ်မှန်ကန်ရမယ်ဆိုတဲ့ပုံညကရိယာဝိတ္ထု၁၀ပါးလုပ်တဲ့အခါမှာလူပုံကိုလည်းရောက်နိုင်ပါတယ်။နတ်ပြည်6ထပ်ကိုလည်းရောက်နိုင်ပါတယ်။လူပုံနဲ့နတ်ပြည်6ထပ်နဲ့ပေါင်းလိုက်တော့ကာမသူတိ9ပုံပါ။ဒီပုံတွေကိုရောက်နိုင်ကြအောင်ပြောလိုက်တဲ့အခါမှာပုံသားတွေတိတ်ကိုဝမ်းသာလာကြပါပါ။ဒီလိုမျိုးကောင်းတာတွေလုပ်တဲ့အတွေ့အပေါ်ကိုဘယ်လိုရောက်သလဲဆိုတာသူတို့သိကျင်တဲ့အပြင်ပုံညကရိယာဝိတ္ထုလိုမျိုးအချမ်းအယံတွေကြောင့်လည်းရောက်နိုင်ရေဆိုတာသူတို့လူပုံရဲ့နတ်လောကကိုကွက်ကွက်ပြပြတိတာကမြတ်စွာဘုရားသခင်ကိုရောမြတ်ကြီးပွင့်ထုံးပေါ်ပေါက်တာလည်းဖြစ်ပါလေဓမ္မမစီများဘုရားရှင်တော်မပွင့်ပေါ်ခြင်းလူတော်အများစိတ်ကောင်းထားလေ
Iga kudo akudo ni toto bomowa matiya nya la apitwi nya she ma pwin da ro kudo le kaung ne da ro akudo le ma kaung wu a law pe ti le lu ri ne paw win chin ka twet san ne ne pa pa law pe ti nai ma phit pe nyet saw pya shin pwet thon la lo da ro akudo di akudo sait sat na pa di lo a ti cha shi ba le da ga ro me ye twet san pit ka atura kae lo kho de a pe le bon di lo myu a ti cha shi ba de lo nyet saw pya ye 32 bon sat ja wala bi da go tu lo ti kwin ya ba de နော်ဗုဒ္ဓကော့စမောလော်ဂျီပေါ့ဒီ32ပုံစัจ java လာတစ်ခုဒီနေ့ပုံဟာသဗ္ဗိညုတရှင်မြတ်စွာဘုရားသခင်ဖွင့်ထွန်းလာလို့သာပပွဲပြပြကြီးကြီးလေးလေးသိရတာဖြစ်တယ်ဒီကနေတဆင့်တက်လိုက်မယ်ရှောင်နေတဲ့တိလကြီးပဲမဟုတ်ဘဲနဲ့ဆောင်ရွက်ရမယ်တိလဒီတိလပုံညကရိယာဝိထု၁၀ပါးတွေကိုပြုတ်လုတဲ့အခါမှာလူဘုံအပြင်နတ်ပြည်6ထက်စတုမဟာရေဘုံဒါဝရိမာဘုံရာမာဘုံတုတိတာဘုံနေမာနရတိဘုံပရနေမီတာဝတဝတိဘုံရဲ့လို့ဒီနတ်ပြည်6ထက်ကိုလေသိနိုင်တယ်ပေါင်းလိုက်မယ်ကာမတုပတိ9ဘုံကိုရောက်စီတာကတော့ဒီသူစရိုက်တွေကိုပြုလုပ်လို့ဖြစ်ပါတယ်အဲ့ဒီမှာဒါနသီလပြုလုပ်ရင်တော့ကာမတုပတိ9ဘုံကိုရောက်စတာပြီးတော့သူရဲ့အထက်မှာရှိတဲ့မြမဘုံ20ကိုရောက်ဖို့ခါကတော့ကမထကမထန်40တွေကနေပြီးတော့တစ်ခုခုမနောကံဘာဝနာအနေနဲ့ဒီစူးစမ်းကြင့်ကြံရမှာဖြစ်ပါတယ်ဒါဆိုရင်မနောကံဘာဝနာအနေနဲ့ကြိုးစားကြင့်ကြံတဲ့နေရာမှာရူပဝဆရကုသိုလ်တွေရရှိအောင်ကြိုးစားကြင့်ကြံခြင်းသူ့ရဲ့အကျိုးပေးရူပဝဆရဝိပ္ပစိတ်ပြီးအကျိုးပေးမှာဖြစ်ပါတယ်ရူပဝဆရကုသိုလ်ပထမဇန်ဟာရူပဝဆရဝိပ္ပနဲ့ပထမဇန်၃ပုံကိုရောက်မှာပါပထမဇန်၃ပုံကတော့ပရိတ္တာဘာဘုံအပမနာပေါ့ဘုံအဘတရာဘုံအောက်ဆုံးကသူရဲ့ဒီပထမဇန်၃ဘုံကတော့ဗြဟ္မပါရိသစ္စာဘုံရမပုရောဟိတာဘုံမဟာဗြဟ္မဘုံပါဒါတွေကလည်းကောင်းရင်ဘုံရှိလေရဲ့လို့မှန်းဆရန်တန်းပြီးသိရတာမျိုးမဟုတ်ပဲလေမြတ်စွာဘုရားသခင်ကိုလိုမြတ်ကြီးပွင့်ထွန်းလာတဲ့အခါမှာ64အန္တရာဂတ်ကိုပိုင်းခြားလို့နှစ်ပိုင်းနှစ်ပုံတဘောသုံးပုံတဘောလို့ပြောတယ်27သုံးပိုင်းတစ်ပိုင်းအန္တရာကတ်နောက်တစ်ခါကျတော့32အန္တရာကတ်64အန္တရာကတ်ပြည့်လို့ဒီစัจ java လာဗီဒါကိုအတိအကျသိပ္ပံလေးချသိနိုင်တာပဲဖြစ်ပါတယ်မှန်ရမ်းပြီအပေါ်မှာတော့အင်းကောင်းမြတ်ဘုံကတော့ရှိအောင်ပါပဲလက်တီတော့ရှိအောင်ပါပဲမြမဘုံကရှိအောင်ပါပဲလို့မဟုတ်ပဲနဲ့ရူပပထမဇန်ကုသိုလ်လုပ်ရင်ရူပပထမဇန်ဝိပ္ပနဲ့ပထမဇန်ပုံပုံကိုရောက်နိုင်ကြောင်းအတိအကျဟောပြလာပါပြီ။နောက်တစ်ခါရူပဝဆရာဒုတိယဇန်တတိယဇန်နှစ်ခုကိုရရှိကုသိုလ်တွေကိုရရှိတဲ့အခါမှာရူပဒုတိယဇန်ဝိပ္ပတတိယဇန်ဝိပ္ပနဲ့ဒုတိယဇန်ပုံပုံမှာဒါပြီးတော့အကျိုးပေးတာဖြစ်ပါတယ်ဒုတိယဇန်ပုံတွေကတော့ဗြဟ္မပါရိသစ္စာဗြဟ္မပုရောဟိတာမဟာဗြဟ္မရဲ့အထက်ကဖြစ်တဲ့ဒီဒုတိယဇန်ပုံပုံကိုရရှိပါဖြစ်ပါတယ်ဒုတိယဇန်ပုံပုံရဲ့အပေါ်မှာတော့တတိယဇန်ပုံပုံတတိယဇန်ပုံပုံရဲ့အပေါ်မှာတော့ရူပဗြဟ္မဇတုထဇန်ခုနှစ်ပုံထပ်ပြီးတော့ရှိနေတာဖြစ်ပါတယ်တတိယဇန်ကုသိုလ်ကြီးရရှိတဲ့အခါမှာတတိယဇန်ဝိပ္ပနဲ့ဒီပထမဇန်ကုသိုလ်လုပ်ရင်ပထမဇန်ဝိပ္ပနဲ့ပထမဇန်သုံးပုံကိုကျမပုံမှာအကျိုးပေးနိုင်ပါတယ်ဒုတိယဇန်တတိယဇန်ဝိပ္ပနဲ့ဒုတိယဇန်သုံးပုံမှာအကျိုးပေးပြီးတော့နောက်တစ်ခါဒီသဒုထဇံဝိပ္ပနဲ့တတိယဇံပုံပုံမှာအကျိုးပေးနိုင်ပါတယ်ဒီနေရာလေးမှာခက်တရောင်ရောင်ရှိနေတယ်လေအဘိဓမ္မာတရားတော်ကိုလေ့လာပြီးသားသင်ယူပြီးသားဓမ္မမိတ်ဆွေများဆိုဒီနေရာလေးကိုလေ့လာနိုင်ပါတယ်နောက်တစ်ခါကျွန်တော်ပြောရရင်အဘိဓမ္မာတရားဟာစခန်းနေတဲ့အရာမဟုတ်ပါဘူးအမြန်ကိုရောက်နိုင်တဲ့အရာပါနောက်လူဘုံကိုရောက်နေတော့လူဖြစ်ခွင့်လေးရှိတော့တည်တည်တည်ထိုက်တာသင်ယူခွင့်သင်ယူထိုက်တာလေးကိုသင်သွားမယ်ဆိုလို့ရှိ
ရင်အချိန်ကသူဟာသူပေါ်ထွက်လာမှာပါ။တရားလဲအထုတ်မယ်ဒီဘက်ကတင့်တင့်တိထိုက်တာလေးတွေကိုလည်းတင်ယူသွားမယ်ဆိုလို့ရှိရင်အဆင်ပြေနိုင်ပါတယ်တမမီဆွေများ။ဒါဆိုရင်ဆရာလေးတို့ဒုတိယဇန်ပုံပုံကတော့ပရိတ်တာပါဘုံအပမနာဘုံအပမနာပါဘုံအဘတ်တရာပြနေတယ်ဖြစ်ပါလိမ့်။နောက်တစ်ခါတတိယဇံဝိသက်ပြီးတော့စတုထဇံဝိသက်နဲ့တတိယဇံသုံးပုံကိုရောက်နိုင်တာကတော့ပရိတ္တသုဘဘောအပမနာသုဘဘောသုဘကိဏဘုံတို့ကိုရောက်ရှိနိုင်ပါတယ်ဒီဘုံတွေကတော့ဒါနသီလအပြင်သမထဘာဝနာကိုသမထကမ္မထံ၄၀တဲ့ကနေပြီးတော့အဝါဝစွာနိုင်ငင်းစွာကျိုးစားတဲ့အပြင်စုတ္တိဂာနီအချီတေဂာနီအချီဇံစိတ်တွေနဲ့ဒီပြည့်စုံနေတဲ့ဒုတွေဟာဒီတတိယဇံပုံတွေကိုရောက်နိုင်တဲ့အပြင်နောက်တစ်ခါစတုထဇံဝိဘက်စိတ်တွေနဲ့ဒီတတိယဇံပုံတွေကိုရောက်နိုင်တဲ့အကြောင်းတွေကိုပြီးတဲ့အခါမှာပစ္စမဇံဝိဘက်စိတ်တွေနဲ့စတုထဇံခုနှစ်ပုံကိုလည်းတက်လှမ်းပုံတွေကိုလည်းထပ်ပြီးတော့ပြောနေပါသေးတယ်စတုထဇံခုနှစ်ပုံကတော့ဝေဟဖို့ပုံရဲ့အတိနတပုံနောက်သုတ္တဝါဒငါးပုံပါဝေဟဖို့ပုံကတော့ရုပ်ကောနာယောရှိတဲ့ဇမားတွေဖြစ်ပြီးတော့ဒီအတိနတကတော့တင်ညာလို့ခေါ်တဲ့တင်ညာအတိညာမရှိတဲ့ဒါပေမဲ့တတ္တဝါတွေပါလေရုပ်ကြီးပဲရှိတဲ့တတ္တဝါတွေဟာစတုထဇံခုနှစ်ပုံတည်းကတပုံပါဝင်ပါတယ်မြတ်စွာဘုရားတို့လိုမျိုးမပွင့်ထွန်းတဲ့သာသနာပခါရုံးမှာလူတွေရဲ့အတွေ့အကြုံစိတ်ဓာတ်ရှင်သောလို့ပြောခဲ့တဲ့အတိုင်းသူတို့ဟာတိလအရာမှာလေဒေါန်ဒေါန်ကြီးဒိတ်ဒိတ်ကြီးရထားကြတယ်စိတ်ကလေးတွေကလည်းဖြူစင်ပြီးတန့်ရှင်းနေကြတယ်ဒါပေမဲ့သူတို့အတွေ့အကြုံကဒီစိတ်ရှိလို့ဒါစိတ်တွေဟာဟိုတုကိုမုံဒီတုကိုမုံနေဒီစိတ်တွေကသာလူကျင်စိတ်တွေအများကြီးဖြစ်တာဟိုဟာလူကျင်ဒီဟာလူကျင်ねဒီစိတ်တွေကသာမငြိမ်မသက်ပဲねလှုပ်ရှားနေတာရုပ်ချင်းပဲရှိလို့ရှိရင်ဒီရုပ်ဟာသူ့အတိုင်းလေးပဲထားလိုက်ရင်ဘာမှပြဿနာမရှိဘူးရုပ်ချင်းပဲရှိတဲ့ဘုံဆိုရင်ကောင်းပါပဲအဲ့ဒီဘုံကိုငါတို့ရောက်ရရင်ကောင်းပါပဲလို့စိတ်ထားလေးကလည်းကောင်းတယ်တီလအနေနဲ့ကလည်းဒေါန်တော်မီဒိတ်ဒိတ်ချင်းနောက်တစ်ခါဒီကမ္မထအထုတ်တဲ့အခါမှာလေတမထဇံကြီးရတဲ့အခါမှာသူတို့တွေဟာပင်စမဇံအထိကိုရပြီအဲ့ဒါဆိုလို့ရှိရင်သူတို့တောက်တာရဲ့အတိုင်းအတိမတ်ပုံနဲ့ရတယ်ဒါပေမဲ့ဝမ်းနဲ့စရာကောင်းတာကကမ္ဘာ900လုံးတော့ဖြစ်တာပါဓမ္မမင်းစင်ညာပစ္စည်းတစ်ခုကိုစတိုဂန်ထဲမှာသွားပြီးတော့ထားလိုက်တယ်လို့လေအနည်း900ကြာလို့လေကမ္ဘာ900ကြာလို့လေထုတ်မသုံးဘူးဆိုလို့ရှိရင်ဒါဟာလုံးဝကိုအသုံးမဝင်တဲ့ပစ္စည်းအနေနဲ့ပေါ့လို့လက်စာပြတဲ့ကိုလိုမျိုးကြီးကအတိမတ်ပုံကိုရက်ပြစ်အပြစ်ရှိတော့အရက်ထဲမှာထည့်သွင်းထားနေတာဖြစ်ပါလေနောက်တစ်ခါဒီလူဘုံနတ်ကြီးဒီလိုပေါ့နော်ရူပပြမာကြီးတည်းကပိစမဇံလဲရသွားရမယ်အရိယာအစစ်မှလဲသောတာပန်တခရာဂံမကပဲနဲ့အနာဂံထိရမယ်ဆိုရင်ပိစမဇံရအနာဂံပုဂ္ဂိုလ်ကြီးသုတိလို့ရှိရင်သူတို့ဒီပုဒ္ဓဝါဒ၅ပုံကိုရောက်နိုင်ပါတယ်သူတ္တသူတ္တိအကနိဋ္ဌဒီပုဒ္ဓဝါဒ၅ပုံကိုဒီကတော့ဒီပစ္စမဇံလေးရထားရမယ်နောက်တစ်ခါကျတော့အနာဂံပုဂ္ဂိုလ်အနာဂံပုဂ္ဂိုလ်မှာအနာဂါမိနဲ့အနာဂါမိဖို့ရောက်ပြီးသားတတဝါတွေဟာဘယ်ကိုရောက်သွားမလဲဆိုလို့ရှိရင်ပုဒ္ဓဝါဒငါးပုံကိုလည်းရောက်မှာဖြစ်ပါတယ်အဝိဟာအတ္တပါตุฑัตตาตุฑัตติอากเนฏฐอากเนฏฐตุมยะตุฑาวาตะบุมยะလို့ဆိုလို့ရှိပါတယ်ယောကောနံယောရှိတဲ့တတဝါတွေထဲမှာอากเนฏฐဓမ္မတိဟာအတ္တမဆုံးနောက်တစ်ခါตุฑาวาตะငါးဘုံตุฑาวาตะบุมยะတတဝါတွေဟာตุฑาวาตะဘုံကိုရောက်ပြီးရင်တခြားကိုပြန်လာရုပ်ထုံးစံမရှိပါအနာဂံကနေပြီးတော့ယဟန္တာဖြစ်သွားယဟန္တာဖြစ်ကနေပြီးတော့ตุฑาวาตะ၅ဘုံကပဲပရိနိဗ္ဗာန်ဆံရိုးထုံးစံရှိတဲ့အတွက်ဒီ
ဩဒါဝါဒငါးပုံကိုရောက်ဖူးတယ်ဆိုတာဟာအလဲအနေနဲ့ပဲရောက်နေရောက်ပါလိမ့်မယ်ဘဝအနေနဲ့ရောက်နိုင်စရာမရှိပါဘူးမြတ်စွာဘုရားသခင်ပူတော်မြတ်ကြီးတော်မှာ32ပုံမှာကျင့်လင်တယ်လို့ပြောတဲ့နေရာမှာဩဒါဝါဒဘုံကိုဘဝအဖြစ်ရောက်ခဲ့ဘူးတာမရှိပါဘူးရောက်ခဲ့ဘူးရင်ပြန်လာတော့မှမဟုတ်ပါဘူးအဲ့ဒီကပဲအစစ်စစ်တက်ပြီးတော့ပရိနိဗ္ဗာန်ဆံမှာဖြစ်တယ်ဒါလေးကိုလည်းသိရပါမယ်ဓမ္မမိတ်ဆွေများဒါဆိုရင်ပထမဇန်3ပုံဒုတိယဇန်3ပုံတတိယဇန်3ပုံစတုတ္ထဇန်9ပုံဆိုရင်ရူပပြမ16ပုံရှိပါပါပြီဒီရူပပြမတွေကိုတော့ဇန်အနေနဲ့တာရောက်နိုင်တာဖြစ်ပါတယ်ကျိုးစားတော့ကရူပဝဆရာကုတုအနေနဲ့ကျိုးစားခဲ့ကြပါမယ်ငါးပါအကျိုးလဲပေးကောရူပဝဆရာဝိပတ်နဲ့တွားပြီးတော့အကျိုးပေးပါမယ်ရူပဝဆရာဝိပတ်ကတော့၅ပါးရှိပါတယ်ရူပဇန်ဘုံတွေကတော့ပထမဇန်3ဘုံဒုတိယဇန်3ဘုံတတိယဇန်3ဘုံစတုတ္ထဇန်9ဘုံလို့ဖြစ်ကြပါတယ်ကျုပ်ကောနိုင်ရရှိတဲ့ဗြမဘုံ16ဘုံဒီထဲမှာဆိုရင်15ပုံနဲ့ရုပ်ကြီးပဲရှိတဲ့အတဉ္ဇတဘုံတစ်ပုံပေါင်းလိုက်တော့16ပုံရှိပါတယ်လို့မြတ်စွာဘုရားသခင်ပုရောဟိတ်ကြီးကသူတို့ကိုတိလတယ်မကဘဲနဲ့ဒီအပေါ်ကိုဘာဝနာတမထဘာဝနာနဲ့ရောက်စီဓာတ်ကိုဆက်တန်းပြီးတော့ဟောကြားနေတာဖြစ်ပြီးတော့နောက်ဆုံးအပေါ်ကဘဝအတိလို့သွားမယ်လို့ပြောတဲ့အရူပ၄ပုံကိုလေအရူပဝဆရာပုတ္တူကံလေလို့ရင်အရူပဝဆရာဝိဘစိတ်နဲ့အရူပဗျမ၄ပုံကိုရောက်နိုင်ကြောင်းလေးထပ်ပြီးတော့ဟောနေပါသေးတယ်အာကာသဉ္စယတနာဘုံဝိညာဉ္စယတနာဘုံအာကိဉ္စညာယတနာဘုံနေဝတိညာနာတိညာယတနာဘုံလို့ခေါ်တဲ့ဘဝလို့ခေါ်တဲ့အမြင့်ဆုံးပုံပါတက္ကံအားဖြင့်ဆိုလို့ရှိရင်ကဘာပေါင်း14000အထိနေနိုင်ကြပါတယ်ဓမ္မမိတ်ဆွေများဒါဆိုရင်ဒီလောက်အထိအသက်တန်းရှိတဲ့နေရာမှာပုထုဇဉ်ဘဝနဲ့ဆိုရင်တော့အကြာကြီးမှအကြာကြီးတွားနေရတာပါမြတ်စွာဘုရားသခင်ဖျားလောင်းလေးမွေးဖွားတော့ကသူ့ရဲ့ဒီသုဒ္ဓေါတနာဘုရင်ကြီးရဲ့ဆရာဖြစ်တဲ့ကာလဒီဝီလယတိကြီးဟာဖျားလောင်းလေးကိုတွေ့မြင်ရတယ်အဲ့ဒီမှာငိုလဲငိုတယ်ရည်လဲရည်ရဲဒီလိုလဲဖြစ်တယ်လို့ပေါ့နော်အဲ့ဒီအချိန်မှာဒီငိုဝါချင်းအကြောင်းကတော့ဖျားဖြစ်တဲ့အချိန်မှာသူရှိတော့ဘူးလေသူ့ရဲ့တတန်းရှိတော့ဘူးဒါဆိုရင်ဝန်တာတာတော့ဖျားဖြစ်မဲ့ဖျားလောင်းကိုလောကကြီးမှာဖျားဆိုရဲအတန်ကြားဖို့တောင်မှခဲရင်တဲ့အလုံးနဲ့အချိန်မှာဖျားလောင်းကိုတွေ့နေရလို့သူဟာဝန်တာလွန်းလို့သူဒီလိုမျိုးပြုံးရီခဲ့တာဖြစ်ပါတယ်။အဲ့ဒီကာလတီလာတိကြီးဟာငါဟာပင်စမဇန်ရလည်းဖြစ်တယ်။အမြင့်ဆုံးဒီနေဝတင်ညာနာတင်ညာယတနာဘုံကသာလျှင်ငါနဲ့ထိုက်တန်တယ်ရှေလို့သတ်မှတ်ထားတဲ့အတွက်နေဝတင်ညာနာတင်ညာယတနာဘုံကိုပဲသွားတာဆိုတော့ရုပ်မရှိဘူးနာမ်ကြီးပဲရှိတဲ့ဗြဟ္မာဘုံဆိုတော့မြတ်စွာဘုရားဖြစ်တဲ့အခါမှာသွားပြီးတော့တရားဟောလို့မရပါဘူးဒီအရူပ၄ဘုံတည်းမှာပဲမြတ်စွာဘုရားလောင်တွတ်ထွတ်တုံးကကုညီပေးခဲ့တဲ့အာလာရယတိဥဒကယတိတုဟာလေသူတို့ရဲ့ဇံအာဟိယောစွာဇံအစင်တန်ဇံအရှိအသွေးအာဟိယောစွာအရူပဘုံကြီးရဲ့ရောက်ပါတယ်ဒါတော့မြတ်စွာဘုရားပွင့်ထွန်းပေါ်လာတော့မှတိတဲ့တိထိုက်တိခွင့်ရတဲ့32ဘုံစัจ java လားဖြစ်ပိုင်းဘုံပဲဖြစ်ပါတယ်အပယ်လေးဘုံလူဘုံနတ်ပြည်6ထပ်လူဘုံနဲ့နတ်ပြည်6ထပ်ပေါင်းလိုက်တော့ကာမတုက္ကဋိ9ဘုံကာမတုက္ကဋိ9ဘုံနဲ့အပယ်4ဘုံနဲ့ပြန်ပေါင်းလိုက်တော့ကာမ17ဘုံကာမလို့ခေါ်တဲ့အစင်းအတန်အနတ်အရာသာတွေးထီစရာကြံတွင်းစရာအမျိုးမျိုးနဲ့ထိတွေ့ဆက်ဆံကြိုက်နှစ်သက်သူတို့နေထိုင်တဲ့ဘုံမျိုးကာမ17ဘုံကိုခေါ်တယ်ကာမထက်ပို့ပြီးတော့မြင့်မြတ်တာကိုမဟကုတ်ဘုံလို့ခေါ်ပါတယ်မဟကုတ်ဘုံကတော့ဗြဟ္မာကြီးတွေနေတဲ့ဘုံဖြစ်ပါတယ်ဒီဘုံကတော့ရူပဗြဟ္မာ16ဘုံနဲ့အရူပဗြဟ္မာဘုံ၄ဘုံရှိတယ်ဗြဟ္မာဘုံက20ကာမဘုံက17ဘုံပေါင်းလိုက်ရင်32ဘုံရဲ့လို့ဖျားရှင်တော်ပွင့်ထွန်းပေါ်၍ဤကကုတုအကုတုနှင့်ထိုးထိုးဘုံဘဝကြီးသိရပါ
ကုတုအကုတုဆိုရင်လည်းအကုတုကတော့12ပါးရှိတယ်လေလောဘမှုစိတ်7ပါးဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးရေလို့ကိုယ်ပွဲပြပြတည်တာမြတ်စွာဘုရားသခင်ကိုလိုမြတ်ကြီးပွင့်ထွန်းလာလို့ကုတုဆိုရင်လည်းကုတုအမျိုးအစားတွေကဘာတွေလဲမဟာကုတုစိတ်7ပါးမဟာကုတုဆိုတာဒါနတိလတွေလုပ်လို့ရတယ်သူထက်အစဉ်တန်ညင်တာကမဟာကုတ်ကုတုတွေဖြစ်တဲ့ရူပဝဆရာကုတု၅ပါးဒါကတော့နောကံဘာဝနာအနေနဲ့จิตသုံးရမှာဖြစ်နိုင်တာကတော့ရူပပြမှာ16ပုံရောက်နိုင်တယ်။နောက်ထပ်ကုတုအမျိုးအစားကတော့အရူပဝဆရာကုတုစိတ်၄ပါးဖြစ်ပါတယ်။ဒါတွေကိုလည်းမနောကံဘာဝနာနဲ့သာจิตသုံးဆောက်ကြည့်ရတာလက်ကျင့်ယူရတဲ့ဘာဝနာတွေဖြစ်ပြီးတော့ရောက်နိုင်တာကတော့အရူပဗျမ၄ပုံဖြစ်ပါတယ်လို့ဟောကြားလာတဲ့အခါမှာဒါတရားနာကြနေတဲ့ပရိသတ်ရဲ့ဒီစိတ်တွေကလည်းဘလောက်တန်ရှင်းဖြူစင်းပြီးတော့အစဉ်တန်းနေမြင့်လာမလဲဆိုတာခံမှန်းလို့ရတာပေါ့ပါမေစီများအဲ့ဒီမှာမှအပယ်၄ပုံကာမတုဂရီ9ပုံဗျမပုံ20ဘောင်း31ပုံဒါကြီးကိုလောကလို့ခေါ်တယ်လောကမှာကျင်လည်နေတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးတို့လို့တာဝကတို့လို့ပေါ်ဆောင်လာတဲ့အခါမှာဒီမဂ္ဂင်၈ပါးလမ်းရှိသွဲတစ္ဆာတရား၄ပါးတွေနဲ့ဟောကြားတဲ့အခါမှာအခြေခံတတိပဋ္ဌာန်ကိုအခြေခံလို့ဝိပဿနာမတ်တည်နဲ့တက်လှမ်းတဲ့အခါမှာလောကကြီးကလွန်မြောက်သွားတဲ့လောကဥတ္တရာလောကဥတ္တရာစိတ်တွေရှိပါသေးတယ်လို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးထပ်ပြီးတော့ဟောပြတဲ့အခါမှာသောတာပတိမက်ဖို့ရရင်သောတာပန်ပုဂ္ဂိုလ်တဂရဂါမိမက်ဖို့ရရင်တဂရဂံပုဂ္ဂိုလ်အနာဂါမိမက်ဖို့ရရင်အနာဂံပုဂ္ဂိုလ်အရဟတမက်ဖို့ရရင်အရဟတအရဟန္တာပုဂ္ဂိုလ်ရဲ့လို့ဟောပြလိုက်တဲ့အခါမြတ်စွာဘုရားတင်ကိုကြည်ရတယ်နိဗ္ဗာန်အထိကြီးရထားတယ်ယဟန္တာဖြစ်တဲ့အထိအရောက်ဖို့တဲ့အရောက်ဆွဲခေါ်သွားတဲ့တုတ်တော်ဖြစ်တဲ့အတွက်ဒီတုတ်တော်နှစ်ခုစလုံးရဲ့အဆုံးမှာအရဟတဖို့နဲ့အရဟတဖို့ပညာရတဲ့သူတွေရှိပါတယ်လို့တုတ်တော်တွေကဖော်ပြထားပါတယ်ဓမ္မမိတ်ဆွေများအရဟတဖို့ဆိုတာစိတ်ကိုအရာကောက်ရပါတယ်အရဟတပညာဆိုတာကတော့စေတသိက်ကိုအရာကောက်ရပါတယ်အယဟန္တာဖြစ်စေတဲ့စိတ်စေတသိက်တို့ ਨੇ တကွာယဟန္တာပုဂ္ဂိုလ်တွေပေါ်ထွက်ခဲ့တဲ့တုတ်တော်ကြီးဖြစ်ပါကြောင်းယေရှုရှင်မတိကဒီလိုအချိန်မှာပုံမုံဒေါက်တာအရှင်နန္ဒကအပြည့်ဆိုင်ရာဘုဒ္ဓတက္ကသိုလ်ရဲ့ဒုတိယပမောက္ခချုပ်ဆရာတော်ထံပါကနေပြီးတော့တင်ကြားခွင့်နာယူခွင့်ရခဲ့သမျှကိုဓမ္မမိတ်ဆွေတို့အားလုံးကိုပြန်ပြီးတော့မျှဝေပါတယ်ဓမ္မမိတ်ဆွေများအဆအဆအရာရာအဆင်ပြေကြပါစေ။သာဓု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 ဒီမြတ်ကြီးညိုပါတော့သီလရှင်ဆရာကြီးနဲ့ဤကဲ့သို့တဲ့ဓမ္မမိတ်ဆွေသူတော်ကောင်းအပေါင်းတို့ခင်ဗျာမိဂေဒေသနာလေးလာမှုသင်တန်းအောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါ၍ဗုဒ္ဓသာသနံစီရန်ဒိဋ္ဌတုသုံးငြိမ်ရွတ်စွာပူဇော်ပြီးအမြာပေးဝေကာရုပ်သိမ်းပေးတော်မူပါယံလေးမြတ်ရူသေးစွာလျောက်ထားပန်ကြားအပ်ပါသည်ခင်ဗျာဗုဒ္ဓသာသနံစီရန်ဒိဋ္ဌတုသုံးငြိမ်ရွတ်စွာပူဇော်ပြီးမြတ်ချမ်းသာပါသည်ဒီလိုပါရှင်